ကျောင်းဖွင့်တဲ့နေ့တစ်နေ့မှာတော့ဖိုးထူးတို့ရဲ့တမ်းမိုက်ဆရာမကမနေ့ပြန်ကြရင်ကျောင်းကိုအပေမျိုးစစ်လေးယူလာဖို့မေးကြနေနော်အပေဆိုင်ရမှာသိတယ်မလားဘာပင်ဖြစ်ဖြစ်ရလာမြဆရာမရတယ်မြက်ပင်ဆိုရင်ရောရလာဆရာမမြက်ပင်တော့ဘယ်ရမလဲကွယ်စားလို့ရတဲ့အပင်တို့ပန်လို့ရတဲ့အပင်တို့ဖျားပန်းတင်လို့ရတဲ့အပင်တို့ပေါ့ဟုတ်ကဲ့ဆရာမဟောရှိကတည့်ရပင်တွေ့လားအဲ့ဒီပင်ဆိုကြားလာပြီအချိန်เจ้าဟောသားတို့လိုရွှေလေးတုံးကစိုက်ထားတာသူကအခုဘယ်ပြောင်းသွားရလဲဆရာမပြောင်းသွားတာမဟုတ်ဘူးကွသူကအငိမ့်စားယူသွားပြီဒီလိုနဲ့ဆရာမမာဆရာရှိရမှားနေတော့မှကြောက်စင်ကောင်းလောက်ထိုးသွားတော့တယ်နောက်တနေ့မှာတော့အပိဆိုင်ဖို့အတွက်ကျောင်းကိုလာကြတယ်ဟဲ့တော့ပေါ့မင်းဘီကိုဟိုဘက်နဲ့ရွှေ့လိုက်အောင်ကွာငါအပိနဲ့နီးနေတယ်ဟိုဘက်မှာလည်းငပိရဲ့ပင်ရှိသေးတယ်ကွာရှိလေနည်းနည်းတိုးပေးကွာဒါနဲ့တုပ်ပေါ်လေးတိုးပေးလိုက်တယ်ဟိုတရက်ပင်ဆိုအကြီးကြီးပဲနော်ငါမြင်ဘူးသမျှတရက်ပင်နေထဲမှာတော့အကြီးဆုံးပဲကြီးဆိုကြာလာပြီလေကွာဒီပင်ကိုစိုက်ခဲ့တဲ့ကလေးတောင်ကျောင်းကိုကြည့်ဖြစ်လို့အငိမ့်စားယူသွားပါပြီဆိုမင်းကသိလို့လားကွာမသိပါဘူးမနေ့ကဆရာမပြောပြတာပြန်ပြောတာမဟုတ်ကွာအေးပါကွာငါပင်လေအဲ့လိုမျိုးကြည့်လိုက်ကောင်းပါပဲမင်းကဘာပင်စိုက်တာလဲကွာစတော်ဘယ်ရီပင်ဟာစတော်ဘယ်ရီပင်ကအဲ့လောက်ကြီးပါမလားကွာတော့ပွဲရသူ့မျိုးစိနဲ့သူ့ဥစ္စာအဲ့ဒီပင်မောကတည့်ရသီးတွေကိုဘာလို့ခုမစားကြလဲမသိဘူးနော်ဟိုဒီတိုင်းငှက်တွေထိုးတာနဲ့အလကားပုတ်ကုန်လားကျောင်းကိုကြီးရမှာမခုခိုင်းတာကွာကျောင်းကိုကြီးရလဲဘာလို့မခုခိုင်းတာလဲမသိဘူးသူမခုရင်နေပေါ့ငါတို့ခုစားကြမယ်လေမင်းကသိကျင်လို့လားငပိယအမေမင်းကသိလို့လားတုတ်ပွဲဟိုသိကျင်ရင်သွားမေးလို့ပြောမလို့ပါကွာအဲ့လိုနဲ့စကားလေးပြောရင်ပင်လေးဆိုင်ရင်နဲ့ပြောနေကြတယ်ဒီလိုနဲ့တစ်ပင်ဆိုင်ပြီးတော့အပင်ဆိုင်တဲ့ចောင်းသားចောင်းသူတွေကိုចောင်းကိုကြီးကမုန်းလိုက်ဝင်ရင်းနဲ့မုန်းမရသေးတဲ့ကလေးတွေမုန်းလိုက်ယူကြနော်ចောင်းကိုကြီးအဲ့လိုပြောတာနဲ့ချက်ချင်းပဲတုပ်ပေါ်တို့လည်းမုန်းသွားယူကြတယ်မင်းကဘယ်နှကောက်ရှိနေမလဲတုပ်ပေါ်လေးကြောင်သွားပြီးတော့ဆရာလေအခုမှယူတာပါဗျနောက်တာပါကွာရော့အားလုံးပြီးသွားချိန်မှာတုပ်ပေါ်တို့လည်းမပြန်ကြသေးပဲနဲ့ကျောင်းဝင်းထဲမှာဘောလုံးဆက်ကန်နေကြတယ်ခုနကဖြိုရီတဘူးနဲ့မကတိတ်မဝအောင်ကွာမဝရင်ထပ်တောင်းလိုက်ပေါ့ကွာဘေးကောင်းပါလေစကားပြောနေတဲ့တုပ်ဘောနဲ့ဖိုးထုကိုကြော်လို့ဘောလုံးကတရက်ပင်ရဲ့ချိန်နာကိုရောက်သွားတယ်နေငါသွားကောက်ပေးမယ်တုပ်ဘောလေးဘောလုံးသွားကောက်ရင်းနဲ့တက်ပင်နာမှာလူတယောက်မတက်ရက်နေအောင်တွေ့မိလိုက်တယ်ကျောင်းကိုကြည့်လို့မျိုးဝစ်စားထားတာဆိုတော့တုပ်ဘောလေးကျောင်းကိုကြည့်လို့ထည့်လိုက်မိတာအဲ့လူကိုဘောလုံးမှန်သွားတဲ့တင်မီတုပ်ဘောကတောင်းမှန်ပါတယ်ဆရာတားတကယ်ချင်းနေကန်လိုက်တာဆရာကိုမှန်သွားတဲ့ချင်းနေဒါဘောလုံးလေးယူမယ်နော်ဘာမှပြန်မပြောတာဆိုတော့တုပ်ဘောလေးဘောလုံးကိုယူပြီးတော့ထွက်လာခဲ့လိုက်တယ်ဖိုးထူးတို့နားရောက်လို့နောက်ကိုပြန်လေးကျစ်လိုက်တော့ခုနကရက်နေရဲ့လူမရှိတော့တာကိုသတိထားမိလိုက်တယ်ခုနကဆရာလေးမရှိတော့ပါလားရုံးငန်းနဲ့မြန်ဝင်သွားလားမသိဘူးအဲ့လိုပဲတွေးလိုက်ပြီးတော့တကယ်ချင်းနေနဲ့ဘောလုံးစက္ကန်နေလိုက်တယ်ခဏလောက်ကြာတော့ဘိုးကြီးတို့တွေရှမ်းပြစ်ကြတယ်အဲ့ဒီကောကငါတို့ရတယ်ကွမရဘူးမင်းလက်နဲ့ထိသွားတယ်ဘာလက်နဲ့မှမထိဘူးဘောလုံးကိုခြေထောက်နဲ့ကန်တာကွငပိန်ကဝင်လာတယ်ဘိုးကြီးဘာဖြစ်တာလဲဒီမလေးငါခုနကသွင်းလိုက်တဲ့ကိုမရဘူးတဲ့အဲ့ဒါပေးလို့ရတယ်လေကွာလက်နဲ့မှမထိတာမရဘူးကွာမင်းတို့ဆက်ဆော့ရင်ဆော့မဆော့ရင်ပြန်ကြရံပွဲဖြစ်မှာဆိုတာလေဖိုးထူးနဲ့တုပ်ပေါ်လေးနေရာကနေအညံ့ချလိုက်ကြတယ်လာပါကွာဟိုဘက်မှာငါတို့ပါလားဆော့ကြတာပေါ့မဆော့တော့ကွာငါအိမ်ပြန်တော့မှာအေးအဲ့ဒါဆိုလေပြန်ကြတာပေါ့အဲ့ဒီကောင်လေးတက်တက်ညက်တာနောက်သူတို့နဲ့မဆော့နဲ့ပေါ့ကွာအေးမဆော့တော့အပြတ်မှာတုပ်ဘောကဘောလုံးငွဲ့ကိုလက်ကြည့်ပြီးတည့်ရပင်ကိုကြည့်လိုက်တော့အပင်ခွေမှာလူတယောက်ရက်နေအောင်မြင်လိုက်မိတယ်နောက်တနေ့မနက်ငပိန်နဲ့တုပ်ဘောတို့ကျောင်းတော့ကြတော့အုတ်တတိုင်းကိုကြော်ခွပြီးကျောင်းထဲကိုခိုးဝင်လာကြတယ်တော်သေးတာပေါ့ကွာကျောင်းကိုကြည့်မမြင်လို့အေးဟုတ်တယ်ကွ
အဲ့ဒီအချိန်စာသင်ခန်းရှိကတရက်ပင်ရှိကိုရောက်တော့အနောက်ကနေဟေ့ရက်လိုက်ကြစမ်းတော်ဘောတို့လည်းရက်လိုက်ကြတယ်မင်းတို့ဘယ်ကနေဝင်လာကြတာလဲဟိုသားတို့ကြောင်းနောက်ကြလို့စကားတော့မဆုံးလိုက်ခင်ဘာကိစ္စနဲ့ကြောင်းနောက်ကြတာလဲဒါအဲ့ရထားနောက်ကျနေလို့ပါဗျအေးနောက်တစ်ခါနောက်မကြစီနဲ့စောလာတော့တန်းနဲ့ဝင်တော့စားသိနေပြီတင်းကအဲ့လိုပြောတော့တော်ဘောတို့လည်းအเจ้าကိုကြည့်တင်နေနောက်တောင်လည်းမကြည့်လေစာသင်ငယ်လေးကိုအပြင်းဝင်သွားတော့တယ်တမင်းစားစင်းချိန်မှာမိဝိုင်းကနင်တို့မနေ့ကဘာလို့နောက်ကျနေကြလဲငါအဲ့ရထားနောက်ကျနေလို့ငါကလေဟိုเจ้าကိုထွက်လာနေတော့လမ်းမှာကိုကြီးသားနဲ့လည်းဖြတ်သွားရလေဘော့ဒီအင်းကြီးကိုလာစင်တာနဲ့အဲ့ဒီကောက်ပြန်လဲနေရနေနောက်ကျသွားတာဟာအေးပါဘာပဲဖြစ်ဖြစ်နောက်တစ်ပတ်တန်းလာနေကြရင်တော့နောက်မကြစီနဲ့ငါတို့အသိကြရင်နော်အေးပါဟာဒါနဲ့မနေ့ကငါတို့ကိုငေါက်လိုက်တဲ့သူကဘသူများလဲဟာအေးဟုတ်တယ်ငါလည်းစဉ်းစားနေတာဘာဖြစ်လို့လဲမနေ့ကငါတို့ကြောင်းတော့ကြတော့အိုတတိုင်းကနေကြောတဲ့ကြရလေအမှစာသင်ခန်းရှိရတရက်ပင်နာရောက်တော့ဆရာတယောက်ကငါတို့ကိုငေါက်တယ်ဟာကြောင်းတော့ကြလို့ဆိုပြီးတော့ငါအစားအကြောင်းကြည့်တင်နေရဟုတ်တယ်ငါလည်းအဲ့လိုပဲတင်တာဒါပေမဲ့အခုမှစဉ်းစားကြည့်တာကျောင်းကိုကြည်တဲ့နဲ့မတူသလားလို့ဘာလို့အဲ့လိုစဉ်းစားနေရလဲနင်တို့ဆရာတယောက်ကခုံးဝင်လာတာမြင်လို့ငေါ့သွားတာနေမှာပဲဟာအေးဟာအဲ့လိုပဲဖြစ်မှာပေါ့မျက်နှာမမြင်လိုက်ကြအောင်လားငါတို့လည်းကိုယ့်အပြစ်နဲ့ကိုယ်ဆိုတော့နောက်လည်းမကြည့်မိကြအောင်အေးပါကွာမျက်နှာမြင်ရရင်တော့ဘယ်ဆရာဆိုတာသိရတာပေါ့ဟုတ်ပါဒီလိုမှန်းသိငါနောက်လည်းကြည့်ခဲ့ပါတယ်မင်းအပြင်သွားတော့ဆိုတာနဲ့ပြေးတာတန်းလို့မင်းရောဘာထုလို့လဲကွာဒါနဲ့နောက်တစ်ပတ်တနင်္လာရောက်တော့တော်ပေါ်နဲ့ငပိန်ကျောင်းကိုစော်ရီရောက်နေကြတာအခန်းရှိမှဒီပက်စီကျန်းနဲ့တန်ရှင်းရဲလို့တော့အပေမမမှဲ့နေတဲ့တရသီးကြီးတစ်လုံးကိုမြင်လိုက်တယ်ဟဲ့အောင်တော်ပေါ်မင်းဘာကြည့်နေရလဲမြန်လဲကွာပြီးရင်အမိုက်သွားပြရအောင်မငပိန်ဒီမှာလာကြည့်အောင်တရသီးကအကြီးပဲတရပင်မှာတရသီးရှိတာဘာထူးဆန်းလို့တော့အဲ့လိုပြောပြီးတော့ငပိန်လဲသွားကြည့်တယ်တရသီးအကြီးကြီးကိုမြင်လိုက်တော့ဟာဟုတ်တယ်ဟာတော်တော်ကြီးတာပဲနော်အေးဟုတ်တယ်ကွာတော့ဘောမင်းအဲ့ဒီတည်းကနေမစားချင်ဘူးလားစားချင်တာပေါ့အဲ့ဒါဆိုငါတို့ခူးစားကြရအောင်ကွာဘလို့ခူးစားမှာလဲကျောင်းကိုကြီးအောင်မခူးရဘူးလို့ပြောထားတာလေသူမသိအောင်ခူးမှာပေါ့ကွာဖြစ်ပါမလားတော်ကြမိသွားမှာမမိအောင်ခူးမှာပေါ့မမိအောင်ခူးရင်မမိပါဘူးကွာအေးချကွာခိုးစားရတဲ့တီးကပို့ပြီးတော့ချို့တယ်ဟာဒလွန်နဲ့နောက်နေ့ညမှာတော့သူတို့တွေကကြောင်းထဲကိုခိုးပြီးဝင်ကြတယ်မင်းမမိအောင်ခူးမယ်ဆိုတာဒီချိန်လားကွာတူတူပြောတူပွဲကြားသွားမယ်ငါတို့ကဘလို့ဝင်มาလဲကြောင်းတကားရင်လည်းအကုန်ပိတ်ထားတယ်ဟာအိုတန်းကနေကြောက်မှာပေါ့ကွာမင်းကလေဖြစ်ပါမလားကွာဟိုတနေ့ကဆရာနဲ့တွေ့နေမှာယူလို့တွေ့မှာလားတော့ပွဲကဒါကကြောင်းချိန်မှမဟုတ်တာဆရာတွေအားလုံးအိမ်ပြန်ကုန်ကြပြီဟဲ့အောင်ပြန်ကြရအောင်ကွာကြောက်စရာကြီးကွာဒီထိရောက်လာပြီမှာတော့ပြန်စရာလားဟိုဒါဆိုလေမြင်မြန်ခုပြီးတော့ပြန်ကြရအောင်ကွာဒီလိုနဲ့အပင်ချင်းကိုရောက်လာကြတယ်ဘသူကပင်မုံတက်မှာလဲငါတော့မတက်ဘူးမင်းတက်ငါလည်းမတက်ချင်ဘူးတော်ကြမိသွားမှစင်းမြပြူမြဖြစ်နေမှာမမိပါဘူးဆိုတော့ပေါ်ရမင်းရလေကဲပါငါတက်မယ်ဒါနဲ့ငပိန်ကလေအပင်မုံတက်သွားတာတရသီးကိုခူးမယ်လို့ဟဲ့အောင်လေအဲ့ဒါဘာလုပ်နေရလဲဟဲ့အောင်ငပိန်မြန်ဆေးခဲ့တော့ဒီဟောခူးနေတယ်ကွာခဏလေးရတော့မှာဟဲ့အောင်မရှူနဲ့တော့ဆေးခဲ့တော့မင်းတို့တရသီးမခူးရဘူးလို့ပြောထားတယ်မဟုတ်ဘူးလားမင်းတို့မခူးရဘူးဆိုတဲ့တရသီးကိုလည်းခူးတယ်ကြောင်ဝင်ထဲကိုလည်းညဘက်ကြီးအချိန်မတော်ခိုးဝင်လာတယ်အတန်သာကြားပြီးလူမမြင်ရတော့ဘသူပြောနေမှန်းလည်းမသိတောင်းမှန်ပါလေဆရာဟိုနောက်မလုပ်တော့ပါဘူးတောင်းမှန်ပါလေငပိတ်စင်းလာတဲ့ခါမှာတော့နှစ်ယောက်သားနောက်တောင်နှိမ့်မကြည့်နေပြေးကြတော့တယ်နောက်တရက်ကြောင်းခွင်းတဲ့အခါမှာမင်းညကအိမ်မက်တွေကြောင်းကိုကြည်ပါလာတယ်ကွာငါတို့ကိုအပြစ်ပေးတာတဲ့ခုံးဝင်ပြီးတရတိခုလို့ဆိုပြီးတော့မကြောက်ပါနဲ့ကွာငါတို့မှန် तू မသိပါဘူးကွာဟုတ်လို့လားတော်ကြမှတ်မိသွားပြီလားစုနေမှဖြစ်မသိတော့ပါဘူးဒါတော့မှောင်နေတာ
ဘသူဘဝဆိုတော့မြင်မမမြင်ရတာတော်သေးတာပေါ့ကွာဒါနဲ့ငါတို့အော်တာကြောင်းအောင်ကြီးဟုတ်ရဲ့လားမသိဘူးလေကွာမှောင်နေတော့မမြင်ရအောင်ကွာဒါမဲ့မဖြစ်လေအတန်းကတော့လေဟိုတနေ့ကငါတို့ကြောင်းနေခိုးဝင်တော့စူတဲ့ဆရာအတန်းနဲ့တူတယ်ကွာမဖြစ်နိုင်တာအဲ့ဒီအချိန်ဘလို့သူရှိမှလဲကြောင်းအောင်ကြီးပဲနေမှာပေါ့ဟာဟဲ့ဟိုမှာရှေ့မှာကြောင်းအောင်ကြီးကကြောင်းအောင်လက်ပတ်ပြီးစစ်စေးနေပုံမှန်ပဲနေနော်ဘာမှမရှိခဲ့သူတို့ကြောင်းအောင်ကြီးနာဖြတ်သွားရင်းနဲ့ဟိုကလေးနဲ့ခဏရအောင်ဟဲ့ငါပိတ်ရင်မင်းတို့ဆီယမဒေါ်ငူအတန်းကကလေးတွေမလားဟုတ်ပါတယ်ဆရာမင်းတို့တန်းမိုက်လာရင်မနေ့ကအပေဆိုင်ခဲ့တဲ့ကျောင်းသားအရှိအတွက်နဲ့အပေနာမည်ကိုရေးပြီးလာပို့အောင်လို့သူတယောက်ပဲကြံတော့တယ်လို့ပြောလိုက်အောင်အဲ့ဒါပဲဟုတ်ကဲ့ဆရာသားတို့ပြောလိုက်ပါမယ်အေးတေချာပြောလိုက်အောင်နော်ဟုတ်ကဲ့ဆရာကြီးအေးသွားလို့ရပြီသွားတော့ပေါ်တော့လေကျောင်းဆရာကြီးနာထွက်လာကြတာငါရှင်နေတုံးလိုက်တော့ကွာစူပြီးလို့မှလာတော်သေးတယ်အေးဟုတ်တယ်ငါရောပဲကွာအဲ့ဒီအချိန်တရက်ပင်မော်ကတရက်သီးဝင်းဝင်းကြီးကိုလေနှစ်ယောက်သာမြင်လိုက်ကြပြန်နေငါတော့အဲ့ဒီတရက်သီးကြီးကိုစားချင်သေးတယ်ကွာအေးဟုတ်တယ်ငါရောပဲဒါမဲ့မဖြစ်ပါဘူးကွာအေးအဲ့လိုမဖြစ်နိုင်တာကိုစားရတာမှပိုပြီးရတာရှိတာကွာငါကလေဒါမျိုးစွန့်စားရတာကိုမှကြိုက်တာမင်းမအကြံရှိလို့လားညဘက်ဆိုရင်တော့ငါမပါတော့ဘူးနော်ငါမှအကြံရှိတယ်လို့ဟုတ်ကွာဒီတခါမှာတော့ကျောင်းအောင်ကြီးနဲ့ဆရာမတွေညနေစည်းဝေးရှိရဲ့နေ့မှာငပိန်ကဖိုးတုကမှကင်းဆောင်မှုဆိုပြီးခေါ်လာရင်းနဲ့ဒုတိယအကြိမ်တရသီးစားရဖို့အတွက်ကြံကြပြန်နေဒီကမင်းတက်ဟိုတနေ့ကငါတက်တာဟာငါတက်ရမှာလားတယောက်တက်လေပေါ့ကွာမင်းရလေနောက်ပြီးနှိတ်ကင်းမဲ့ဥစ္စာဖိုးတုကိုလည်းအဆောင်ချထားတယ်မင်းမြန်တက်ပြီးခိုးခဲ့လိုက်အဲ့ဒါဆိုရင်ရပြီအေးပါကွာငါတက်လိုက်ပါမယ်ဒါနဲ့တော်ပေါ်လေးတစ်ပင်မောင်တက်သွားတယ်ဒီကတော့စားရပါတော့ကွာအဲ့ဒီအချိန်လေတိုက်တာလို့တရက်တွင်နှုတ်သွားလို့အပင်မောင်တရက်ရောက်တက်လာတယ်လို့ခံစားလိုက်ရတာတော်ပေါ်ကတည်တည်ရှိတဲ့ဟိုဘက်ကိုင်းမှာရောက်နေရဆိုတော့လွတ်နေတဲ့တခြားဘက်ကကိုင်းကိုငပိန်တက်လာပြီးခူးနေရချင်းနေတာဟဲ့အောင်ငပိန်မင်းမလို့လိုက်တက်လာလေကွနောက်ကနေတရက်သီးပုတ်တွေကိုတယောက်ယောက်ကထုတ်ဖို့ကိုတွတ်ပြီးပေးနေတာဟဲ့အောင်မင်းကောင်ပိုင်းလာပေးနေရလေမေးပေးတာတွေကအပုတ်တွေခဏပေးနေရဆိုတော့တုပ်ပေါ်လေးယူပြီးတော့အောက်ကိုပြစ်ချလိုက်တယ်ဟဲ့ငါ့ကိုပေးမနေနဲ့တခါတည်းအောက်ကိုပြစ်ချတုပ်ပေါ်လေးသူ့တီလိုပြောပြီးအောက်ကနေငပိန်ကလေဟဲ့တုပ်ပေါ်မင်းကိုစားလို့ရတဲ့ကခုခိုင်းတာနော်ဘာလို့ပုတ်တွေလာပေးနေရလဲဟာခုနေတယ်ကွာနေအောင်အဲ့တော့မှတုပ်ပေါ်လေးကြောင်သွားပြီးသူ့ကိုခုနကတရက်သီးတွေခုပေးနေရကွာငပိန်မော့မယ်တိသွားတာတော်ပေါ်လေးနောက်လေကြည့်လိုက်မိတယ်အမလေးပြတရက်တော်ပေါ်လေးတရက်ပင်မောင်းကနေခွေးကြဝကြပြုတ်ကြတော့တယ်တရက်တော်ပေါ်လေးအော်ပြီးပြေးတော့တာဒါနဲ့ငပိန်လေးတစ်ပင်မောင်းလှမ်းကြည့်လိုက်တယ်အမလေးပြတရက်ဖိုးတူရေပြေးဟာတရက်ဖိုးတူနဲ့ငပိန်တို့လေတရက်ဟုမြင်တော့တန်းနေအောင်ပြေးကြတယ်နောက်ရက်တမိစာကျောင်းစိမ့်ချိန်မှာတရက်သီးခိုးကောက်တဲ့အကြောင်းကိုကျောင်းဆရာကြီးသိသွားပြီးတော့ဖိုးတူတို့စီကိုရောက်လာခဲ့တာဟိုကောင်ဖိုးတူတို့ဝက်မတက်ရမယ်ငါအဲ့ဒါကြောင့်ပြောပါတယ်ခိုးလုပ်တဲ့အလုပ်ဆိုတာဘယ်မှမကောင်းဘူးလို့တရက်သီးမစားရပဲအပြစ်ကပေးခံရအောင်ပါငါလည်းတခြားဟာတော့မခိုးပါဘူးကွာတရက်သီးကအရန်ကိုမှဲ့ဝင်နေတော့ဟိုစားချိန်စိတ်ဖြစ်လာလို့ပါဒါမဲ့မစားရပဲတရက်အချောက်ခံရသည်ကဲခုမှတော့တယောက်နဲ့တယောက်ပုံချမနေနဲ့တော့ကျောင်းကြီးအပြစ်ပေးတာခံရုံပဲပွားစီပြောမနေကြနဲ့ကို့အပြစ်ကိုသိကြလားဟိကျောင်းကြီးကအဲ့လိုပြောုံပဲရှိသည်တုပ်ဘောကနေသိပါတယ်ခင်ဗျသားတို့နောက်မလို့တော့ပါဘူးငပိန်နဲ့ဘိုတူလည်းကို့အပြစ်ကိုဝန်ခံလိုက်ကြတယ်မင်းတို့သုံးယောက်ကွင်းလယ်မှာမတက်ရက်နေကြဖိုးတူတို့သုံးယောက်သာကွင်းလယ်နေပူမှာမတက်ရက်ပြီးတော့အပြစ်ပေးခံလိုက်ကြတော့တယ်ဖိုးတူတို့ကြောင့်ရဲ့ညနေကြောင်စိတ်ကနေအချိန်မှာတန်ရှင်းရေးချိန်ပါလာနဲ့အားလုံးကတန်ရှင်းရေးလုပ်ကြရတယ်။ကဲကျောင်းဆရာကြီးကတန်ရှင်းရေးလုပ်ကြမယ်တဲ့။ဟာကွာဘာဟာကွာလေမင်းမကြိုက်ဘူးလား။ကြိုက်တာပေါ့ကွာ
စာမတင်ရရင်ပြီးရောမင်းလည်းနော်ငါတကယ်ချင်းလို့မပြောအောင်ငါအတိုင်းပဲဟဲ့ဖိုးထုနဲ့တော့ဘောဘာလုပ်နေရလဲတော့မယ်လားဒီလိုနဲ့တန်ရှင်းလို့ဖို့အတွက်ထွက်လာခဲ့ကြတယ်ကျောင်းစင်းတော်တို့ဘောကသူ့အိမ်ကိုရောက်တာနဲ့ဝင်နေခဲ့လိုက်တာဖိုးထုနဲ့အတူဘီဝိုင်းကလမ်းတူလိုလိုက်လာပြီးဖိုးထုအိမ်ကိုရောက်တော့အကြီးဖိုးထုကိုဒီနေ့ရေချိုးခိုင်းလိုက်အောင်နော်ဒီနေ့ကျောင်းမှာတန်ရှင်းလောက်ထားတာညစ်ပတ်နေတယ်အမလီသူ့ကိုရေချိုးခိုင်းမဲ့အစားအကြီးမိချောင်းကိုသာရေချိုးပေးလိုက်ချင်တော့တယ်သမီးမိဝိုင်းရေမိဝိုင်းမှလည်းရီမောပြီးတော့ပြန်သွားတော့တာဖိုးထုလည်းလွယ်ကိုကိုပြစ်မှချလို့သူ့မိနာကိုလာခဲ့တယ်ဖိုးထုမင်းဒီနေ့ရေချိုးရမယ်နော်ရေမချိုးတာဘယ်နည်းရရှိနေမလဲမနေ့ပြန်မှချိုးမယ်လေမေရဲ့ဒီနေ့ချမ်းနေမချိုးချင်ဘူးဟဲ့ဒီနေ့ဆိုမနေ့ပြန်ဆိုကျောင်းပရံဆိုပြီးထက်ရွှေအောင်မလားရက်တီကိုတော်ပြီဖိုးထုဒီနေ့ချိုးရမှာအမေရှင်နေဖို့လေးနဲ့ဆက်ပေးမယ်လှမ်းတားလိမ့်မှာပါတယ်ဟာမချိုးချင်ဘူးမေဟာတားဖျားသွားလိမ့်မှာဟုတ်တော့ဘာလို့ဖျားမှာလဲတားရဲ့ငပိန်အောင်ရေချိုးမလို့ဒီနေ့ဖျားပြီးကျောင်းမလာနိုင်တားလည်းဖျားပြီးကျောင်းမသွားနိုင်ဘယ်လိုလုပ်မှာလဲဖိုးထုအမေမရိုက်ချင်ဘူးနော်ကောင်းကောင်းပြောနေအောင်လာချိုးလိုက်ဟာမနေ့ပြန်မှချိုးမယ်လို့အမေကလေဟာဒီကလေးတော့ဒီလောက်ပြောရဆိုတာခက်ရလားဒေါ်ပြုံးလေးဖိုးထုကိုရိုက်ဖို့အတွက်ဒုက္ခရောတာဖိုးထုလေးသူ့မေရှာနေတော့အလစ်မှာဘုန်းကြီးကြောင်ထွက်ပြေးရောတယ်ဒီကလေးဘယ်ထွက်သွားပြန်မလဲမသိဘူးငါနဲ့နော်တပတ်မှာတော့ဖိုးထုကဘုန်းကြီးကြောင်ထဲကိုရောက်နေတာဘုန်းကြီးကြောင်ထဲမကြီးပြအောင်မှာတယောက်တည်းထိုင်နေတော့ကပ္ပိယကြီးရောက်လာတယ်ဟဲ့ဖိုးထုဒီမှာဘာလုပ်နေရလဲကွပြင်းလို့ပါကပ္ပိယကြီးဟာပြင်းရင်ငါတို့ယူနိုကစားနေရကစားမလားကစားမယ်လေဗျာအေးလားအဲ့ဒါဆိုလေဖိုးထုလည်းကပ္ပိယကြီးခေါ်တဲ့နောက်ကိုလိုက်ပြီးထိုင်ကစားနေတော့တာဖိုးထုမေကလည်းဒေါ်ကြောင်းကင်မြင်လိုက်ရှာတယ်ဒီကလေးတွေ့လို့ကတော့ရိုက်စုပ်ပြစ်အောင်ပါလမ်းမှာဘုံကြီးကျောင်းထဲကနေဆရာတော်စီကပြန်လာတဲ့ဖိုးတော်နေတွေ့တယ်ဖိုးတော်ကဒေါက်တာကျောင်းနဲ့ဖိုးထုမေကိုတွေ့တော့အရှိပြုံဘယ်လဲဗျဒုတ်ကြီးကင်ပြီးတော့ဗာလေငါပြောက်လို့လားအေးဖိုးတော်ရဲ့တွေ့ရနဲ့အတော်ပဲဖိုးထုကိုတွေ့မိသေးလားဟဲ့ဖိုးထုလားတွေ့မိသားပဲကျောင်းဝင်းထဲမှာကက်ပြကြီးနဲ့တူယူနိုစော့နေလေရဲ့အေးကျေးဇူးပဲဖိုးတော်ကြီးမင်းတို့ညီကိုလိုက်ရှာနေတာမရိုက်ပါနဲ့ရှိရဲ့ဖိုးထုကလိမ့်ပါပါတယ်ဗျအေးပါကွယ်မရိုက်ပါဘူးတော်ပြုံးလေးခြေလန်းကျဲကျဲတွေနဲ့ဘုံကြီးကျောင်းတွေကိုဝင်လာတော့တာယူနိုစော့နေရဲ့ဖိုးထုကသူ့အမေကိုအရှိမြင်သွားတယ်ဟာအမေဖိုးထုအိမ်ပြန်မလာခဲ့ဟိုတားဒီမှာကက်ပြရကြီးလုံးနဲ့ယူနိုစော့နေရဲ့ဗျဖိုးထုအမေလာမလားတားလာမလားပြောဖိုးထုလည်းနေရာကနေထားလိုက်တယ်ပြီးတော့ကျောင်းနောက်ဘက်ပေါက်ကနေပြေးတော့တာဒီကလေးကတော့လေပြောရဆိုတာခက်လိုက်တာဆိုတာဖိုးထုလည်းအိမ်ကသူ့မိတို့အိတ်တဲ့ခရင်အောင်မှာပုံနေလိုက်တာဒေါ်ပြုံးကအိမ်ထဲရောက်လာချင်းဘယ်ရောက်သွားတာလဲဖိုးထုကတော့သူ့မိသူ့ကိုမတွေ့တာကိုကြိတ်ပြီးပြောနေလေရဲ့အမေငါ့ကိုရှာမတွေ့တော့ဘူးကွအဲ့ဒီအချိန်သူ့မိကအိမ်ခန်းထဲဝင်လာတာဖိုးထုလည်းသူ့ကိုတွေ့တော့မှလားဆိုပြီးရင်ထိတ်သွားတယ်ဟာငါ့ကိုတွေ့တော့မေဒေါ်ပြုံးကခရင်ရောက်ကိုငုံကြည့်ပြီးဖိုးထုကိုမတွေ့ရနဲ့ပြန်ထွက်သွားတာဘလို့ပြစ်တာလဲဟာအမေငါ့ကိုမြင်မသွားပါလားအဲ့ဒီအချိန်ကရင်ရောက်အမောင်တွေကအတန်တန်ကြားလိုက်ရတယ်ကိုကြီးမေကကိုကြီးကိုမတွေ့ပါဘူးဗျဖိုးထုလည်းဘေးကအတန်ကြောင့်လန့်သွားပြီးထရက်လိုက်တာဟမ်မင်းမတူလေဘယ်ကနေထွက်လာလဲကျွန်တော်ကကိုကြီးကိုကူညီလိုက်တာလေဗျာအရင်ဆုံးကျေးဇူးတင်နေတယ်မဟုတ်ဘူးလားငါအမေကိုဘာလို့ကျေးဇူးတင်ရမှာလဲကွကိုကြီးပုံးနေအောင်မတွေ့စေချင်တဲ့သူမတွေ့အောင်လို့လုပ်ပေးလိုက်တာလေကျေးဇူးတင်ရမှာပေါ့ဗျမင်းကဘာတူလဲဘာလို့ငါမိခိုင်းနေကိုရောက်နေရလဲကျွန်တော်ပေါ့ဗျဘသူဘာမှဖြစ်အောင်မလားနေဦးကိုကြီးပြောတာတလို့လားအသွေးမြောင်းသေးရဲ့ကချက်ချင်းမေးဖိုးထုမျက်နှာကိုပြောင်းပြလိုက်တာဟာဒါကငါမျက်နှာပဲဟုတ်တယ်ကျွန်တော်အဲ့လိုပဲဗျမင်းကငါမျက်နှာကိုပြောင်းလို့ရတယ်ပေါ့ဟုတ်လားဟုတ်တယ်ဗျအဲ့ဒီအချိန်ဖိုးထုမိတော်ပြုံးကအိမ်ထဲကိုနောက်တစ်ခေါက်ပြန်ဝင်လာပြန်နေဖိုးထုရေဖိုးထုပုံးမနေနဲ့ထွက်လာခဲ့အမေရှာတွေ့ရင်ရိုက်မှာနော်ဖိုးထု
ငါ့ကိုတခုကူညီကွာဘာကူညီရမှာလဲဗျငါပြည့်ဟန်ဆောင်ပြီးတော့ရေချိုးလိုက်စမ်းပါကွာငါမချိုးချင်လို့ရတယ်လေရေချိုးပြီးရင်ကျွန်တော်ကဘာပြန်ရမှာလဲမင်းလိုချင်တာပေးပါမယ်သိကြရဲနော်အေးသိကြတယ်โอเคလေအသွေးမြောင်းသေးရင်လေဖိုးထုဟန်ဆောင်ပြီးတော့ကလေးရောက်ကနေထွက်သွားတယ်တော်ပြုံးလေရှာနေရဲ့သူ့သားဖိုးထုထင်နေဖိုးထုသားတော့ရေသွားချိုးတော့အမေကလေရေကန်မှာရေနွေးလေးနဲ့ဆက်ပေးထားရဲ့နော်ငါသားဟုတ်ကဲ့ဗျဖိုးထုအဆောင်ရေချိုးကိုပြင်လိုက်တော့တာငါသားလေးကလိမ့်မာပါတယ်ခုနတွေကဒီလိုချိုးလိုက်ပြီးနေတာဘာလို့ပတ်ပြေးနေရလဲအသေးမြောင်းသေးကဘာတကုန်းမှပြန်မပြေပြီးရေချိုးမှုအတွက်ရေကန်နားကိုသွားလိုက်တယ်ဟဲ့သားမြမတော့ချိုးတော့အေးပတ်နေမယ်ညရောက်တော့ဖိုးထုအမိကဖိုးထုအဖေကိုနေလေရအကြောင်းပြန်ပြောပြတယ်တော့သာဖိုးထုလောက်တာလေကျမဒီနေ့ရွာတစ်ပတ်ပတ်ခဲ့ရတယ်သိရလားဟေးငါသားကဘာများလုပ်လို့လဲကွာရှင်မချိုးကျင်လို့ရလေတော့ပတ်ပြေးနေတာကျမဘုန်းကြီးကျောင်းထဲထိရောက်ခဲ့ပါဖိုးထုအဖေဦးသိန်းကဖိုးထုကိုလမ်းမိတယ်ဟုတ်လားငါသားဖိုးထုဟန်ဆောင်လာတဲ့အသွေးမြောင်းသေးကတော့ဟုတ်ရှင်းသားကလေပုံမှာပုံနေလိုက်သေးတာဘာမှပုံနေရလေဒီနေ့အောက်မှာလေကျမပြင်နှက်ဖွက်ပြီးအောင်ထင်တာပြီးမှကရင်ရောက်ကနေထွက်လာတော့ကြီးအဲ့တော့ကြောင့်လေပတ်ပြေးခဲ့တာသူမဟုတ်တယ်လို့ပဲအသားတကြီးနဲ့ရေချိုးတယ်တော့ပြောပါတယ်ငါသားရအောင်ပြောရင်ရပါတယ်လို့ဒီလိုနဲ့စကားခဏပြောပြီးတော့ဖိုးထုအဖေတို့လည်းအိတ်သွားကြတော့တာဖိုးထုလည်းကရင်ရောက်ကနေထွက်လာပြီးသူ့ကရင်မော်သွားတော့အသွေးမြောင်းသေးကသူ့ကရင်မော်မှာအိတ်နေတယ်ဟျောင်းထအဲ့ဒါငါ့ရမိကူညီရတာပြီးပြီမပြီးသေးဘူးလေကွာဘာမပြီးသေးရလဲကွာမင်းမဲငါလိုချင်တာဘာမဆိုပေးမယ်ဆိုအခုငါမင်းဘွားအောင်လိုချင်တယ်ဟာဒါတော့ဘယ်ရမှာလဲကွာငါအခုရှားနေပြီပဲလေမင်းကိုမင်းမိဘတွေကမမြင်ရဘူးငါ့ကိုပဲမြင်ရတာငါ့ကိုပဲသူတို့သားဖြစ်နေလက်ခံထားကြတာဟာအဲ့လိုလုပ်လို့မရဘူးလေရှားနေပြီပဲကဲငါအဲ့လိုက်အောင်မယ်ကွာမင်းလည်းမင်းနေရမင်းပြန်သွားတော့ဖိုးထုလည်းအခုမှသူ့ဘဝကိုတရေတကောင်ရလက်ထဲမှာစုံမြတ်ခံလိုက်ရပြီဆိုပြီးထိတ်လက်တုံးလို့သွားတော့တာဒါမဖြစ်နိုင်ဘူးဖိုးထုလည်းသူ့အမေတို့ဂရေမက်သွားပြီးတော့သူ့အမေကိုခေါ်တယ်အမေထမအောင်သားဒီမာလေးအမေသူ့အမေတို့ကသူ့အတန်မကြားတော့နိုးမလာကြအောင်အဖေသားအတန်ကိုမကြားအောင်လားအဖေထပါအောင်ဗျတော့မနေနဲ့အကျုံးမဝင်ဘူးမင်းကိုသူတို့မမြင်ရဘူးဖိုးထုလည်းသူ့ဖေတို့ကြည့်ပြီးတော့မျက်ရည်တွေကျနေတော့လေအပြင်ဘက်ကိုထွက်လာတော့လေသူ့ကိုဘသူကမှမမြင်ကြတဲ့အတွက်ကြောင့်ငါတကယ်ပဲဝိညာဉ်တကောင်ဖြစ်သွားပလားဖိုးထုလည်းစိတ်ဓာတ်တွေကျသွားတော့တယ်ငါ့ကိုဘသူကမှလည်းမမြင်ကြဘူးငါဘယ်လိုလုပ်ရမှာလဲဘသူစီကအကူအညီတောင်းရမှာလဲဖိုးထုလည်းခြေဦးတရာကိုလမ်းလျှောက်သွားတော့တယ်တပတ်မှလည်းဖိုးထုရောင်ဆောင်ထားတဲ့အသွေးမြောင်းတရေကမနဲ့အိယာနိုးလို့ကြောင်းသွားဖို့အတွက်ပြင်ဆင်ပြီးကျောင်းကိုထွက်လာတော့တယ်။ဒါထမင်းစားသွားအောင်လေ။ကျွန်တော်ကျောင်းမှာပဲစားလိုက်ပါမယ်မိ။ဒေါ်ပြုံးလေတကားမှကျွန်တော်လို့မပြောဘူးတဲ့သူ့သားပါဇက်ကကျွန်တော်လို့ထွက်လာတော့ထူးဆန်းသွားတာ။အော်အေးသွားကျောင်းကိုရောက်တော့တုတ်ဘောကဟဲ့မင်းမနေ့ကရေမချိုးကျင်လို့မင်းအမေကဒုံးနဲ့လိုက်ရိုက်တယ်ဆိုအဲ့ဒါမင်းဘူးလားဟာဘာဖြစ်တာလဲဒါလေးစားတာကိုစိတ်ဆိုးတာလားတုတ်ဘောလေးပြောပြီးတော့ဖိုးထုအောင်စားနာတဲ့အသွေးမြောင်းသေးရဲ့ပကုံဖတ်လိုက်တော့တာငါပကုံကမင်းလက်ကိုဖဲ့လိုက်စမ်းတုတ်ဘောလေးကြောင်သွားတယ်ဟာဒီနေ့ဒီကောင်ဘာဖြစ်နေရလဲအသွေးမြောင်းသေးရဲ့ကရှေ့ကနေထွက်သွားတယ်ဟဲ့စောင်းလေတူတူသွားမယ်လို့တော်တော်ဆိတ်ရှုပ်စရာကောင်းနေကောင်ဒီလိုနဲ့စာသင်ခန်းထဲကိုဝင်လာခဲ့ကြတယ်မိဝိုင်းကဖိုးထုကိုမြင်တော့နေမနေ့ကရိုက်ခံရသေးလားအသွေးမြောင်းသေးရင်လေမိဝိုင်းကိုမယိုးမခန့်အကြည့်နေနဲ့ကြည့်နေတော့တာပါမနာပါဘူးဟာငါယောက်ျားပဲဟာနင်ကလည်းနေမင်းဘ
ဘာလို့ရေချိုးပြင်းရတာလဲဟာငါပြောလိုက်လို့အကြီးကနင့်ကိုရိုက်တယ်ထင်နေရနင်ကငါ့ကိုစိတ်ပူလို့လားမိဝိုင်းလေဖိုးတူအောင်ဆောင်လာတဲ့အသွင်မြောင်းသေးရဲ့စကားတွေကိုနည်းနည်းသင်္ကာမကင်းဖြစ်လာတာပူတာဘောဟာငါတို့ကတငယ်ချင်းပဲဟာအော်ဟတ်လားဖိုးတူမင်းဒီနေ့ဘာဖြစ်နေရလဲမင်းမဟုတ်တူလို့ပဲငါနာမှာမျှော့လို့လိုက်ကက်နေရအောင်ရက်လိုက်ပါတော့လားစိတ်ရှုပ်စရာကောင်းနေကောင်းဟာမင်းဘာပြောလိုက်တာလဲဟဲ့ဖိုးတူမင်းဘယ်လိုပြောလိုက်တာလဲမကြောက်ဘူးလားနောက်တစ်ခေါက်ပြန်ပြောပြရမှာလားအဲ့ဒီအချိန်မှာဆရာမဝင်လာတယ်ကဲအားလုံးပဲကိုနေရာကိုထိုင်ကြမယ်အားလုံးကကိုနေရာကိုထိုင်လိုက်ကြတာအသွင်မြောင်းသေးရဲ့ကစာသင်ခန်းထဲကနေထွက်သွားတယ်မောင်ဖိုးတူအဲ့ဒါဘာလုပ်တာလဲဘာလို့ပေါ့ဗျာဒီကောင်မှဖြစ်နေရလေကိုနေရာကိုပြန်ထိုင်မထိုင်ဘူးအသွင်မြောင်းသေးရဲ့လေစာသင်ခန်းထဲကနေထွက်သွားပြီးတော့ရွာဘက်ကိုရှောင်လာတယ်ညီငွေစရာကောင်းတဲ့စာသင်ခန်းနေစိတ်ပြက်စရာတငယ်ချင်းနေဒီကောင်မှတော်တော်စိတ်ကုန်စရာပါလားလမ်းမလာနေတဲ့ကိုဖိုးတော်နေတွေ့တယ်ဟဲ့အောင်ဖိုးတူကြောင်းမတော့အောင်လားကွအဲ့ဒါပဲလေအဲ့ဒါမင်းဘူးလားဘာအောင်မင်းဘူးလဲမိတဲ့အကြီးကိုအာယုံမနောက်ဆန်းနဲ့ကွာကိုလန်းကိုသွားဟာဒီကောင်မရိုင်းလာကြည်လားမရိုင်းတော့မလုပ်ချင်လေဒီကောင်ကခလေးမို့လို့နော်မင်းမဟုတ်ရင်ဆွဲထုတ်ပြီးပြီဖိုးတော်လည်းအဲ့လိုပြောပြီးတော့ထွက်သွားတော့တာရွာထဲမှာတော့အသွင်မြောင်းဖိုးတူရဲ့မကောင်းတဲ့နေ့ကပြန့်နှံ့နေတော့တယ်လူကြီးတွေကိုဘလို့ပြန်ကန်ပြောကြောင်းစာသင်နေတော့အခန်းပြင်ထွက်သွားတဲ့အကြောင်းအဲ့ဒီတဲ့နေ့ကိုနေ့တိုင်းသူ့မိတို့စီလာတိုင်နေကြတော့တာဘယ်လိုလုပ်ကြမလဲကိုသိန်းရှင်းသားဖိုးတူကအရင်ကတလို့မဟုတ်ပါဘူးတပတ်မှလည်းမိဝိုင်းတို့ကမော်စီယာချက်ကြီးရင်ကိုသွားပြီးဖိုးတူအကြောင်းကိုပြောပြနေတာအဲ့ဒါမှပဲကိုချက်ကြီးရင်ဖိုးတူကလေပုံစံအရန်ပြောင်းနေတာအရင်ကဖိုးတူမဟုတ်တော့ဘယ်ကလေးကစပြီးတော့ပြောင်းနေရလဲအသေးချာတော့မသိဘူးဒါပေမဲ့သူ့အမိလိုက်ရိုက်ပြီးနောက်တစ်ရက်ကလေးကပြောင်းနေရမယ်ဘာလို့သူ့အမိကလိုက်ရိုက်တာလဲရေချိုးခိုင်းတာကိုထွက်ပြေးပြီးပုံနေလို့တဲ့ပုံနေလို့ဟုတ်လား तू ကဗမာပုံနေရလဲအကြီးပြုံးကတော့ဂရင်အောက်လို့ပြောတယ်ဂရင်အောက်ဟုတ်လားဟာဂရင်အောက်ဆိုရင်တော့သိကြပြီဘာသိကြလဲကိုချက်ကြီးကဂရင်အောက်မှာအသွင်မြောင်းသေးရဲ့နေလေးရှိတယ်သိကြပြီဖိုးတူရဲ့ခန္ဓာကိုယ်အသွင်မြောင်းသေးရယူထားရနေမှာဗျာအသွင်မြောင်းသေးဟုတ်လားဟုတ်တယ်မင်းတို့ငါတို့ရုပ်တိုင်း तू ကလိုက်တူပြီးနေနိုင်တယ်ဒါပေမဲ့ဇင်ရိုက်ကိုတော့ तू လိုက်တူပြီးမနေနိုင်ဘူးအဲ့ဒါကြောင့်ဖိုးတူကအရင်ကနဲ့ခုမတူတော့တာပဲဒါဆိုဘယ်လိုလုပ်ရမလဲကိုချက်ကြီးဖိုးတူကိုပြန်ရအောင်ဘယ်လိုလုပ်ရမလဲအရေးကြီးတာကဒီဖိုးတူရဲ့ဘဝကိုအသွင်မြောင်းသေးရဲ့ညီးငွေပြီးစိတ်ကုန်သွားဖို့လိုအပ်တယ်နောက်ပြီးဖိုးတူကိုယ်တိုင်ကလည်းသူ့ဘဝကိုပြန်လို့ခြင်းမို့လို့လေအဲ့ဒါသမီးတို့ဘယ်လိုကူညီရမလဲကိုချက်ကြီးဒီနေ့ညရောက်ရင်ဂရင်အောက်မှာဖိုးတူနာမည်ကိုရွတ်ပြီးဖျောင်းနိုင်ပြီးထုံးရမယ်ဖျောင်းနိုင်ပြီးမငြိမ်မချင်ရွတ်နေရမှာအဲ့လိုမှဖိုးတူပြန်လာလိမ့်မှာနောက်ပြီးမင်းတို့ဖိုးတူအတူကိုငါးစီကိုခေါ်လာခဲ့ကြမိဝိုင်းတို့လည်းနောက်တစ်ရက်မှာတော့ဖိုးတူအောင်ဆောင်လာတဲ့အတူကိုချက်ကြီးရှိကိုခေါ်လာကြတာလာဖိုးတူထိုင်အောင်မင်းတို့ငါ့ကိုဘာလို့မလုပ်လဲကွာဘာမှမလုပ်ဘူးမင်းကိုမင်းနေရာမှပြန်ဖို့ပေးမလို့တပတ်မှလည်းဖိုးတူကခြေဦးတရာရှောက်သွားရင်းနဲ့သူ့ဘာကြီးနဲ့တွေ့တော့တာဘာကြီးကဖိုးတူကိုမြင်တော့မင်းဖိုးတူမလားဟုတ်တယ်ဘာကြီးတာဖိုးတူပါမင်းကဘယ်လိုလုပ်ဒီကိုရောက်နေရလဲဖိုးတူလည်းခေချောင်းကုန်စီအောင်ပြောပြလိုက်တယ်ဒုက္ခပါပဲငါမြည်ရဲ့တရေနဲ့မှပေးယူသွားလို့ရလားဟုတ်ပါတယ်ဘာကြီးရဲ့တားမပါတယ်တားမကိုတားနောင်နှရှာနေပါပြီတားကိုကူညီပါနော်အဲ့ဒီအချိန်မှာပဲတပတ်မှရှိနေတဲ့ဖိုးတူဟာသူ့နာမည်ခေါ်တဲ့ကိုကြားလာတာအဖိုးအမေတို့တားကိုခေါ်နေကြပြီဗျတားနာမည်ကိုခေါ်နိုင်ကြရတယ်တားသွားလိုက်အောင်မယ်နော်အေးငါမီးသွားတစ်ဖက်မှာလေမော်စီယာချက်ကြီးစီရောက်နေတဲ့ဖိုးတူအတူကမင်းတို့ဘာမှလုပ်စီရမလို့ငါလေးဒီကောင်းမောက်တော်တော်စိတ်ကုန်နေပြီမို့ပြန်လဲတော့မှာမော်စီယာချက်ချင်းလေအသွင်မြောင်းသေးရဲ့ကိုနောက်ထပ်ဒီလိုအသွင်မြောင်းတဲ့ကိစ္စတွေမလုပ်နိုင်အောင်လို့ပညာပေးလိုက်တော့တာနောက်မလုပ်တော့ပါဘူးဂရိပေးလားပေးပါလေအသွင်မြောင်းသေးရဲ့လေချက်ချင်းမဲထွက်သွားတော့တာဖိုးတူလည်းကျမ်းမိမောင်ကိုအယုတ်ကျိုးပြန်လေးကျသွားတော့တယ်
ဖိုးတူဖေနဲ့မေလေးမော်စရာချက်ကြီးခိုင်းတဲ့အတိုင်းကရင်အောင်မှာဖျောင်းနိုင်နေစိုက်ပြီးဖိုးတူနာမည်ကိုရွတ်နေတော့တာဖိုးတူသားရီဖိုးတူအမေတို့စီကိုပြန်လာပါကွယ်ဖိုးတူရေသားဖိုးတူအဲ့ဒီအချိန်ဖိုးတူမေတို့ရှေ့မှာလင်းနေတဲ့ဖျောင်းနိုင်လေမိငိမ့်သွားတော့တာဖျောင်းနိုင်ပြီးငိမ့်သွားပြီဒါဆိုသားပြန်လာပြီပေါ့ဖိုးတူဖေနဲ့မေလေးမော်စရာချက်ကြီးအိမ်ကိုပြေးကြတော့တယ်မော်စရာအိမ်ကိုရောက်တော့အေကန်ထဲမှာမိမျောနေတဲ့တားပြစ်သူဖိုးတူကိုတွေ့ရတော့တာတားလေးဖိုးတူကျေးဇူးတင်ပါတယ်ချက်ကြီးရင်ရပါတယ်ဟိုသူ့ကိုဒီမှာတညတော့တိတ်ထားမယ်ဗျပြန်အောင်လာမှစိုးလို့ပါရပါတယ်ကွယ်ကျေးဇူးတင်ပါတယ်နော်နောက်နေ့မနက်မှာတော့ဖိုးတူကအိယာကနေနိုးလာတယ်သူ့ဘေးမှာသူ့အဖေနဲ့အမေကိုမြင်တော့ဖေမေတာတောင်းမှန်ပါတယ်တာနောက်ကဒါမျိုးမလုပ်တော့ပါဘူးမိသားစုတွေပြန်ဆုံတဲ့တွေ့ဆုံပွဲကဝမ်းသာစရာမြင်ကွင်းကောင်းတစ်ခုဖြစ်နေတော့တာပါတညနေမှာဖိုးတူတို့တွေကကျောင်းကနေပြန်လာနေခဲ့ကြတယ်မနေ့ပြန်ကျောင်းပိတ်ပြီနော်ပျော်စရာကြီးဟုတ်တယ်တို့တွေမနေ့ပြန်ကြရင်ဒိုဘိုးအိမ်မှာမကြီးသီးသွားခုစားကြမလားကောင်းတာပဲငါတို့လေမကြီးသီးဆိုအရန်ကြိုက်တော့ပဲဟဲ့ဟိုရှင်းတဲ့လူတွေပြေးလာနေကြပါလားဘာဖြစ်လာကြတာပါလဲဟုတ်တာပဲဘာဖြစ်လာကြလဲမသိဘူးနော်အဲ့ဒီအချိန်မှာပဲသူတို့ရှေ့ကိုဒေါ်ကြီးတယောက်ကရောက်လာတယ်ဟဲ့ကလေးတွေပြေးကြရှေ့မှာတရေယူတယောက်ရောက်နေတယ်ဟမ်ထူးထူးဆန်းဆန်းတရေယူဆိုပါလားဟုတ်တာပဲတရေတွေမှာအယူကရှိသေးရလားလာတို့တွေတွားကြည့်ကြရအောင်အဲ့ဒီအချိန်မှာပဲလူတွေတတိုက်ကြီးကသူတို့နာကနေထွက်ပြေးသွားခဲ့ကြတယ်အမလေးတရေယူကြီးပြို့တရေယူကြီးအိမ်နောက်တော့ဖိုးတူတို့လေတရေယူရှိနေတဲ့တပည့်အောင်သားကိုရောက်လာခဲ့ကြတယ်မလာနဲ့ကျုံနာကိုမလာကြနဲ့ထွက်သွားဝဝကိုထွက်သွားတရေယူကအပေရောက်မှနေပြီးတော့သူ့ကိုကြည့်နေတဲ့သူတွေကိုမောင်းထုတ်နေခဲ့တာပါအမလေးတရေယူကြီးကကြောက်ဖို့ကောင်းလိုက်တာဒါနဲ့ဒီတရေယူကဘလို့ဖြစ်ပြီးတော့တို့ရအောင်ရောက်လာခဲ့တာလေဖိုးတူအဲ့လိုပြောနေတော့တရေယူကအနားမှာရှိနေတဲ့တကိုင်းနဲ့ကောက်ပေါက်ခဲ့တာဆိုတော့မိဝိုင်းကိုထိမှန်သွားခဲ့တာပါအမလေးဟမ်မိဝိုင်းနေဘာဖြစ်သွားသေးလဲဘာမှတော့ဖြစ်ပါဘူးရုပ်တရက်ကြီးဆိုတော့နင်းနဲ့လန့်သွားတာပါဟာဒီအယူသေးရတော့ငါလုံမိတော့မှာထားလိုက်ပါငင်ပရင်ဟိုကတရေဆိုပေမဲ့ယူနေရလေယူနေလို့ပေါ့ကွာမဟုတ်ရင်ငါကန်ချက်တွေကလွင့်ပြန်ပြီးနေတော့ပြီတရေယူကြီးကရိုးတရေတွေတည်းပို့ချဖို့ကောင်းတယ်နော်သွားကြရအောင်ကဲပါဒီကိစ္စကိုဦးတကြီးတို့ရှင်းပါလိမ့်မယ်တရေယူကအန်နီရလည်းများတယ်ဆိုတော့တို့တွေခုတော့သွားကြတာပေါ့အဲနောက်တော့ဖိုးတူတို့လည်းတရေယူနာကနေထွက်လာခဲ့လိုက်ကြတယ်ညဘက်ရောက်တော့အောင်မဲရွာတွေကိုရောက်နေတဲ့တရေယူကရွာရဲ့အနှံ့လျှောက်သွားပြီးအော်ရီတန်နဲ့အော်ငိုတန်တွေကိုကြော်ချမ်းစရာကောင်းအောင်လို့ပြီးနေခဲ့တော့တာပါတေးကြစမ်းကြောက်တယ်မလာကြနဲ့အဲကန်ရှိမှာစာထိုင်လုံနေတဲ့တုံပေါ်ကတရေယူရဲ့အော်ငိုတန်ကိုကြားတော့အောက်မလီဘာတန်ကြီးလဲအမေတောက်ခဲပါအောင်အဲ့လိုပြောပြီးတုတ်ပေါ်လေအိမ်ထဲကိုပြေးဝင်သွားခဲ့တယ်အဲ့လိုနဲ့နောက်နေ့ရောက်တော့ရွာသူရွာသားအားလုံးကတကြီးအိမ်ကိုရောက်နေခဲ့ကြတယ်တကြီးကျုပ်တို့ရွာထဲမှာရောက်နေတဲ့တရေရှုကိစ္စမြင်မြင်ဖြေရှင်းပေးပါအောင်တော့ကျုံညာဘက်အိမ်မရလို့ယောဂါတွေပိုတိုးလာတော့မှာဟုတ်တယ်တော့ကျုပ်တို့သားမိနှစ်ယောက်လေးညာဘက်ကကြောက်လွန်းလို့အဲ့လိုတော့မပြောဘူးဟုတ်တယ်တကြီးရဲ့သူ့အတန်ကြောဆန်းစရာကောင်းလို့ကျုပ်တော်ညာဘက်ရှုတာမပေါက်ရင်ခင်ဗျားတို့ကောင်လုံးကြားတယ်လို့ကျုပ်လည်းကြားပါတယ်အဲ့ဒီကိစ္စကိုဖြေရှင်းမှုအတွက်ကျုပ်လည်းတညလုံးစဉ်းစားနေခဲ့တာခက်တာတရေကယူလေးဖြစ်နေရဆိုတော့အနာတရားဖြစ်အောင်လည်းလုပ်လို့မရပြန်ဘူးမောင်းထုတ်လည်းမသွားဆိုတော့ကျုပ်လည်းစဉ်းစားခက်နေတာဟာအဲ့ဒီအချိန်မှာလူအုပ်ကြားလေးကိုရောက်နေတဲ့ဖိုးတူဟာဦးတကြီးအဲ့ဒီကိစ္စကိုတားတို့ဖြေရှင်းပေးမယ်ဆိုရင်
ဖြစ်ရှင်းပေးရင်တော့ကောင်းတာပေါ့ကွာဒါပေမဲ့မင်းတို့ခလေးတွေကမဖြစ်သေးပါဘူးတကြီးသူတို့ဘက်ကိုထင်မသေးနဲ့နော်အကောင်သေးပေမဲ့အစိတ်ပြင်းနေဗျတကြီးကတစ်ချက်စဉ်းစားလိုက်တယ်အဲ့လိုဆိုလဲဟုတ်ပြီလေဖိုးတူတို့ဘက်ကတရေလဲဖမ်းတာဆိုတော့သူတို့ဘက်နဲ့ဒီလောက်ကစိတ်တော့ပါဒီလိုလို့မောင်ဖိုးတူတို့လိုအပ်တာမှန်သမျှကိုဦးသက်ကြီးကအကုန်ဖြည့်ဆည်းပေးပါမယ်ဟုတ်ကဲ့ပါဦးသက်ကြီးအဲ့လိုနဲ့ရွာသားတွေလည်းကျင်းနေသွားကြတော့ကိုယ့်အိမ်သူအိမ်ကိုပြန်သွားကြတော့လေအဲ့နောက်တော့ဖိုးတူလည်းသူ့ဘက်သားတွေကိုဖုန်းဆက်ပြီးတော့အကျိုးအကြောင်းပြောပြလိုက်တယ်မင်းတို့တွေဟိုကိုကြီးအယူသေးရရှိနေတဲ့တပ်ပင်ကိုလာခဲ့လိုက်နော်အဲ့ဒီမှာစုံကြမယ်အဲ့လိုနဲ့ဖိုးတူဖုန်းဆက်အကြောင်းကြားတဲ့ခန်းလေးလေးပြီးဆုံးသွားခဲ့တော့တာပါဖိုးတူလည်းတပ်ပင်အောင်မှထိုင်နေတဲ့အယူသေးရနာကိုရောက်လာခဲ့တယ်နေကဘာလာကြည့်ရလဲတောဆန်းမရှိမှလာမနေကြနဲ့ကိုကြီးအိမ်မပြန်ချင်ဘူးလားအိမ်ဘာအိမ်လဲကြောက်မသိဘူးဒီနေရာကကြောက်အိမ်ပဲမဟုတ်ဘူးဗျကိုကြီးနဲ့ကျွန်တော်မျက်နှာမတူဘူးလေကိုကြီးမျက်နှာနဲ့စင်တူတွေရွာတက်တက်ရှိအဲ့ရွာကိုမသွားချင်ဘူးလားကျုပ်ကသွားပြီးတော့ဘာသွားလို့ရမှာလဲကိုကြီးမိဘတွေနဲ့တွေ့ရမှာပေါ့မိဘဘာမိဘလဲကြောက်မသိဘူးဒါဆိုကိုကြီးကတကောင်ကြွက်လားဟာကျုပ်ကကြွက်မဟုတ်သေးရဲ့ပါဟာဒါဆိုကိုကြီးကကိုယ့်အကိုလူမဟုတ်ဘဲနဲ့သေးရဲမှန်းတော့သိတယ်ပေါ့သိတာပေါ့ကျုပ်ကသေးရဲပဲဟောဒါဆိုကိုကြီးသေးရဲရဲ့နာမည်ရောသိလားဟင်နာမည်လားနာမည်ကဘာကိုပြောတာလဲဒီလိုလေးဗျာကျွန်တော်နာမည်ကဖိုးထူတဲ့ကျွန်တော်ဘေးနာမည်ကဦးသိန်းအမေကတော့ဒေါ်ပြုံးလို့ခေါ်တယ်ကိုကြီးသေးရဲနာမည်နဲ့အဖေမေနာမည်ရောမှတ်မိလားဖိုးထူအဲ့လိုမေးလိုက်တော့တရေရှူကထငိုတော့တယ်အဲ့ဒီအချိန်မှာပဲငပိန်တို့၃ယောက်သားကဖိုးထူတို့နာကိုရောက်လာခဲ့တယ်ဖိုးထူမင်းကိုကြီးတရေကိုနိုင်စားနေရလားမဟုတ်ပါဘူးဟာငါကနာမည်လေးမေးနေရပါဒါနဲ့သိရမလားမသိရသေးဘူးဟာမေးလိုက်တော့ချက်ချင်းကိုထငိုလာတော့တာပဲငါသိပြီသူ့နာမည်ကဖုံးငုံနေမှာဟာဒီတော့ဘောတော့ကွာပြောလိုက်ရင်ပေါက်ကြရည်တွေကမလွတ်ဘူးဟာအဲ့ဒါဆိုလဲမင်းတို့မျိုးရင်မေးကြည့်ပေါ့ဖုံးကုန်ဟုတ်မဟုတ်ကိုဟဲ့နေယူတိုင်းငါတို့ကလိုက်မယူသိရလားအယူမဟုတ်ဘူးဖုံးကုန်ပါဖုံးကုန်ဟမ်တကယ်ဖုံးကုန်လားကိုင်းသေးရဲ့နာမည်ကဖုံးကုန်လားယင်တရေယူကတော့ပြန်မဖြစ်ပြီးသူပြောချင်အောင်ပဲပြောနေခဲ့တော့တာပါဖုံးကုန်ဖိုးထူမင်းမလို့လုံးမလဲသူ့ကိုဘယ်တရေရွာကိုတောက်ဖို့ပေးရမှာလဲအဲ့တော့ငါလည်းမသိဘူးဟာဒီကကိုကြီးတွေကစိတ်နှောက်နေရဆိုတော့ဘလို့မရမှန်းမသိတော့ပါဘူးဒါဆိုဘယ်လိုလုပ်ကြမလားဒီကိုကြီးတွေရဲ့ပုံကိုဓာတ်ပုံရိုက်သွားပြီးတော့ဒီနားမှာရှိရဲ့တရေရွာတွေမှာလိုက်မေးကြည့်နော်မိဝိုင်းကြံလဲမစိုးဟာမင်းတို့အဲ့လိုလိုတာကြားလိုက်မှာနော်ဒီကိုကြီးတွေရဲ့ကိုတခါတည်းခေါ်သွားရင်။ तू ကလိုက်ပါမလားမနေ့ကတော့ရန်လုံနေတာ။အဲ့လိုဆိုလဲချော့ပြီးတော့ခေါ်သွားကြတာပေါ့။အိမ်နောက်တော့ဖိုးတူတို့လေတရေယူကိုချော့ပြီးတော့ခေါ်သွားကြတော့တယ်။တရေရွာတရားလေးကိုရောက်မှာအယူတရေကထငိုတော့တာပါ။ဟမ်ကိုကြီးဘာဖြစ်တာလဲကြောက်တယ်အိမ်မပြန်ဘူးအိမ်မပြန်ချင်ဘူးဒါဆိုသိကြနေပြီဒီရွာကကိုကြီးရဲ့ရွာပဲဖြစ်ရမှာဟုတ်တော့တယ်ဟာအဲ့ဒီအချိန်မှာပဲတရေရှူကထွက်ပြေးဖို့လို့တော့ငပိရတရေရှူကိုမြန်ပဲဖမ်းထားလိုက်တယ်ဖိုးထူဒီတိုင်းဆိုရင်တော့မဖြစ်တော့ဒီကိုကြီးကိုတခုလုံးမနေတူတယ်မင်းကဘာလို့ချင်လို့လဲငပိရခေါ်ရတာလွယ်ကူအောင်လို့ပေါ့ကွာအဲ့လိုပြောပြီးငပိကတရေရှူကိုမေချောနှိမ့်လိုက်တယ်ဝါငပိတော့တော်ချက်ပဲမင်းမေချောနှိမ့်နေတယ်ဘယ်တော့ကတင်လိုက်တာလဲဟီမကြသေးခင်မှာစားဖက်ထားတာကွာခု့လွတ်လိုက်တော့မှန်နေတာပဲကဲအဲ့လိုဆိုလဲနင်တို့ကိုကြီးတရေကိုမကြတော့လေအချိန်မလင့်ရင်သွားကြရအောင်โอเคလေငပိမင်းနောက်ကမလိုက်ငါရှိရမလိုက်အဲ့လိုနဲ့ဖိုးတူတို့လည်းတရေရှူကိုမပြီးတော့အဲ့နေရာကနေထွက်လာခဲ့လိုက်ကြတယ်တရေတဲ့ကြီးအိမ်ရှိကိုရောက်မှဖိုးတူကဦးသက်ကြီးပြောဦးသက်ကြီးဟေးဘသူတော့တားတော့ပါဖိုးတူတို့ဖွဲ့ရေဟေး
ဖိုးတူတို့ဖွဲ့ဆိုတော့တရေဖက်နဲ့ဖွဲ့လားဟုတ်ပါတယ်ဦးတကြီးအမလီတရေဖက်နဲ့ဖွဲ့ကကျုပ်တို့ရအောင်ဘာလာလောက်ကြလဲဟိုတရေတယောက်ကိုလာပို့တာပါအော်အဲ့လိုဆိုရင်ဝင်လာခဲ့လေတရေတကြီးကအယူတရေကိုမလာကြတာကိုမြင်သွားခဲ့ပြီးတော့ဟမ် तू ကဘလို့ဖြစ်လာခဲ့တာလဲမင်းနေရပါဦးတကြီးအိမ်မပြန်ချင်းဦးပြောနေလို့မေချောင်းနေပြီးတော့ခေါ်လာခဲ့တာအော်အဲ့လိုလားဒါဆိုသူ့ကိုကွက်ပြစ်ပေါ်မှာခဏတင်ထားလိုက်ပါဟုတ်ကဲ့ပါဦးတကြီးဒါနဲ့ဦးတကြီးဒီကိုတရေကဘာတူလဲဆိုတာသိလိုက်သိတာပေါ့ကွာ तू ကမောင်ဖိုးငိုပဲဟာငါပြောတာမှန်တယ်တွေ့လားအေးပါနေတော့ပါတယ်နော်ခုလူကြီးစကားပြောနေတိတ်တိတ်လေးနားထောင်အေးပါနေရလေသူမိဘတွေကတော့ဒီဟာမှမရှိတော့ဘူးကွဒါဆိုဘယ်ကိုပြောင်းသွားကြရလဲမှန်တိုင်းပြောရရင်တော့ပြောင်းသွားကြတာမဟုတ်ဘဲနဲ့ပျောက်သွားကြတာပါဗျာဘလို့ပျောက်သွားကြရလဲဗျအဲ့ဒါတော့တကြီးကိုလည်းတေးချာမသိဘူးကွသူတို့အိမ်ကအရင်နှုန်းတွေကမျိုးရိုးစင်ဆက်ချမ်းသာကြသူတွေဆိုတော့မဖိုးငိုတို့လက်ထပ်မှာလေအဲ့ဒီကြွားမှုကကြံခဲ့နေပါလေတရက်မှာရွာလေးကိုအမြင်မသိဓမြတွေရောက်လာပြီးဓမြတိုက်ရကအိမ်လဲမီးလောင်မဖိုးငိုလည်းစိတ်တောက်ပြီးသူမိဘတွေကတော့ပျောက်ချင်းမလားပျောက်သွားခဲ့တော့တာပါအဖြစ်အပျက်ကစင်မကောင်းစရာမလားဒါဆိုခုဒီကိုဖိုးငိုကိုဘယ်သူကခေါ်ထားမှလဲအဲ့ဒါသူတို့မိဘတွေရဲ့ဒီဖုန်းကြီးတစ်ပါးသူ့ကိုအရင်နေ့တွေကလိုက်ရှာနေရကွသူ့ကိုတွေးခဲ့ရင်လည်းလာကြောင်းကြပြီးပြောသွားခဲ့တာခေါ်ထားပြီးမဲ့သူရှိတော့တော်သေးတာပေါ့နှုတ်မဟုတ်ကိုဖိုးငိုတယောက်တည်းအစင်မပြေဖြစ်နေမှာဟုတ်တယ်ကွကျုပ်တို့ရွာသားကိုခုလိုရွာထိပ်လာပို့ပေးလို့ကျေးဇူးတင်ပါတယ်ရပါတယ်ဦးသေးကြီးရဲ့ကျွန်တော်တို့ကလူသားပဲဖြစ်ဖြစ်တရေပဲဖြစ်ဖြစ်ကုညီဖို့ဆိုရင်အစင်သင့်ပါပဲအရန်ကိုကောင်းမွန်တဲ့အလုပ်ပါပဲတို့ဘောကတော့ဘာစကားမှမပြောဘဲနဲ့တရှုံရှုံနဲ့ငိုနေခဲ့တာပါဟဲ့တို့ဘောဒီကဘာလို့ငိုနေရလဲဟိုဒီကကိုကြီးတရေကိုတနာလို့ပါဖေးရလေတို့ဘောရဲ့တနာပြီးတော့အဲ့လောက်တော့ငိုရလားဟာအဲ့လိုနဲ့နေခေါင်းကိုက်နေလိမ့်မှာလာပါတို့ရီပြန်ကြစို့ကိုကြီးတရေကိုစောက်ရှောက်မဲ့သူတွေရှိတာဆိုတော့တို့ရီစိတ်ပူဖို့မလိုတော့ပါဘူးအနောက်တော့ဖိုးထုတို့လည်းတရေတကြီးကိုနောက်ဆက်ပြီးတော့ပြန်လာခဲ့လိုက်ကြတော့တယ်တရားမှာတော့ငပိတ်ဘေးဦးအောင်မောင်အိမ်မောကဆင်းလာပြီးခြံနဲ့တိုင်းချင်းနေတဲ့ငပိတ်စီကိုရှောက်လာတယ်ငပိတ်မင်းအဲ့ဒါဘာလုပ်နေရတော့တိုင်းချင်းနေရလေဘေးကအမလီလူလေးကလက်တောက်တော့ပဲရှိသေးတာအများကြီးကြီးကျယ်ကျယ်အဖေကလည်းအရေးအကြောင်းဆိုကိုကာကွယ်တဲ့အောင်ကြိုးကျင့်ထားတော့ကောင်းတာပေါ့ဗျမင်းကိုဟိုဘက်ရွာခိုင်းလိုက်မလို့ဘာခိုင်းမလို့တော့ဖေရဲ့အဖေဟိုဘက်ရွာကနေဝတ်တကောင်ဝယ်ထားတယ်အိမ်ကြီးကမိုးချုပ်တာနဲ့ငါမယူခဲလိုက်ရလို့ဒါအဖေအစားတော့ခေါ်ပြီးစမ်းမှာဝတ်ကိုဘလို့ခွားမှာတော့ဖေကအော်သူတို့ကျိုးနဲ့တွဲပြလိုက်မှာပေါ့မင်းဒီလိုပဲကျိုးဆွဲခေါ်ခဲ့လိုက်ရင်ရပြီငွေရရှင်းပြီးသားဟုတ်ပြီအဲ့ဒါဆိုကျွန်တော်ဘယ်တော့သွားရမှာလဲဗျခုပဲသွားလိုက်လीတေချာခေါ်လာအောင်နော်ဝတ်တခုမဖြစ်စေနဲ့အကောင်ပေါက်ပဲရှိသေးတယ်ဟာစိတ်ချပါဖေရဲ့ကျွန်တော်တငယ်ချင်းတွေကိုပါအဖို့ခေါ်သွားလိုက်မယ်နော်အေးသူတို့လိုက်ရင်တော့ခေါ်သွားပေါ့အပြန်လဲနော်ရှောက်တဝေထိုးမနေနဲ့ဝက်ပြောက်လို့ကတော့မင်းကိုအိမ်မှာမအိတ်ခံဝက်ချန်နဲ့ပို့ထားမှာအဖေကလည်းမပြောက်စီရအောင်တိုင်းစရာငပိန်မှာရုံလိုက်ပါဖေကဒါနဲ့ပဲငပိန်တယောက်အိမ်ကနေထွက်ဖို့လုပ်တယ်ဘသူ့ကိုအရင်သွားခွက်ရကောင်းမလဲဖိုးတူးစီကိုအရင်သွားမယ်ဒီလိုနဲ့အရင်ဆုံးဖိုးတူးစီကိုခြေဦးတည်လိုက်တယ်ငပိန်လည်းဖိုးတူးစီဦးတီပြီးတချင်းတညင်ညင်နဲ့ရှောက်လာခဲ့တာမိုးကလေးညူလာရင်လွမ်းမြတ်ရည်လေးလေးငငယ်တော့ငါတငယ်ချင်းကိုတတိယပါတယ်ကြောင်းသွားတူကစားလေးတူပဲကွယ်စပိန်စင်းလာတဲ့ဖိုးတူကငပိန်ကိုအရန်လှမ်းတွေ့ပြီးခေါ်လိုက်တယ်ငပိန်ဘဲလဲဟာဖိုးတူမင်းနဲ့ငါနဲ့စိတ်ချင်းတော့ဆက်နေပြီငါမင်းစီမယ်လာခဲ့တာဟာအမေငါလည်းပြင်းလို့မင်းတို့အိမ်ပဲထွက်လာတာတော့ကစားကြမယ်လေစပိန်ပဲစီးကြမလားမဟုတ်ဘူးကွာငါအဖေကတပီကုန်းချော်ပဲအခိုင်းလွတ်လိုက်လို့အဲ့ဒါတယောက်တည်းသွားရမှာပြင်းတာနဲ့မင်းနဲ့တော့ဘောလိုက်ခဲ့ဖို့အဖေခေါ်မလို့ထွက်လာတာအော်အဲ့လိုလားလိုက်ခဲ့မယ်လေ
စမင်းကအင်ကိုပြန်မထားတော့ဒါနဲ့ပဲနင်းသွားကြမယ်မမြရောက်တာပေါ့အေးအရင်ဆုံးတုပ်ဘောကိုသွားခေါ်ကြမယ်ဖိုးထုနဲ့ငပိန်တို့စပိန်နှင်းပြီးတုပ်ဘောကိုသွားခေါ်ဖို့အတွက်ထွက်လာကြတယ်တုပ်ဘောကတော့ခြံနေသူ့အမိကအပင်တွေရေလောင်းခိုင်းတာလို့ရေပုံးတစ်ဖက်နဲ့လိုက်လောင်းနေတာပါအမေတို့ကမမိုက်ဘူးပက်ရံနေမှာအေးစေးလည်းမစော့ရအောင်ဟိုခိုင်းဒီခိုင်းနေခုလည်းအပင်ရေလောင်းပြီးဘာခိုင်းအောင်မလဲမသိဘူးပြောဆူဆူလုံးနေချင်းဖိုးထုတို့စပိန်အိမ်ရှိကိုရှောင်းလာတယ်ဟာတုပ်ဘောကြီးနေမနေပါလားမင်းတို့ကဘာလာလောက်တာတော့ငါမအားဘူးရဲ့အမေကအပင်ရေလောင်းခိုင်းထားတယ်ငပိတ်ဖေကဟိုဘက်ရွာခိုင်းထားလို့အဲ့ဒါမဟုတ်ပဲကျွေးမယ်တဲ့အတူလိုက်ခဲ့ဆိုလို့မင်းကိုလားခေါ်တာဟုတ်တယ်ဒါပေမဲ့မင်းမအားဘူးဆိုတော့လေငါတို့ဘာသာပဲသွားရုံမို့ကွာနေပါအောင်ကွာမဟုတ်ကျွေးမယ်ဆိုရင်လိုက်မယ်လေခဏတော့စောင့်ကွာတုပ်ဘောကအပင်ရေလောင်းရင်းနဲ့ငပိတ်မင်းဖေကဘာခိုင်းလိုက်တာဝက်ပေါက်သွားခေါ်လာမှာခြံနဲ့မွေးဖို့လေအပင်ရေလောင်းတာပြီးသွားတော့တုပ်ဘောကလာငါတို့သွားကြမယ်ငါလည်းစပိန်ယူလာခဲ့မယ်တုပ်ဘောအိမ်နောက်ဘက်ကနေစပိန်သွားယူလာပြီးဖိုးထုနဲ့ငပိန်လည်းထွက်ဖို့ပြင်ကြတယ်ဒါလိုနဲ့ဖိုးထုတို့တွေစကားတပြောပြောနဲ့စပိန်နန်းလာကြတယ်ငါတို့မိုင်းကြိုင်အိမ်ဝင်ပြီးတော့မုံဝင်စားကြမလားမိကွာငါတို့မုံဝယ်မကြွေးကျင်တာနဲ့သူများအိမ်ကိုခေါ်ပြီးခေါင်းဆင်းခိုင်းအောင်ပါငါကတော့ဘာနေနေစားရဖို့ပဲအိမ်မနေအခိုက်ခံရမှမူလိုက်လာတာငါအဲ့လိုမဟုတ်ပါဘူးမရောက်တာကြလို့မိုင်းကြိုင်တို့စီကိုအလဲဝင်မှုပြောတာပါကွာဟာငါပိန်နင်းဟိုမှာဘာလုပ်နေကြလဲမသိဘူးနင်းလာရင်ရှင်းသားလျှောက်တော့ရွာသားနှစ်ယောက်ပေါတူးတွေနဲ့ခဲတွေညှိပြီးလမ်းခင်းနေကြတယ်ဟဲ့ကလေးတို့လမ်းပြင်နေလို့ဒီနေ့တော့ဖြတ်လို့မရသေးဘူး။အော်ဟုတ်လားတခြားဘယ်လမ်းကနေသွားလို့ရလဲခင်ဗျ။ခုနောက်ပြန်နင်းသွားလိုက်ရှင်းလန်းဆောင်ဝင်ရှောင်းရင်ဘယ်ဘက်ချိုးပြီးလမ်းတွေ့ရင်ဘယ်ဘက်ချိုးလိုက်တရားတစ်စင်းတွေ့လိမ့်မယ်။အိတ်တက်တဲ့တာမောင်းသွားမင်းတို့တပီကုန်းရွာနောက်ဘက်ကိုရောက်လိမ့်မှာ။ဟုတ်ဦးလေးပြောတဲ့အတိုင်းသွားလိုက်ပါမယ်။ကျွန်တော်တို့လည်းအဲ့တရားဘက်ကတခါမှမသွားဘူးဗျ။အေးလူပြက်လို့လေတော်ရုံမသွားကြအောင်။ခုကလမ်းပြင်တော့အဲ့လမ်းပဲရှိတယ်။တတိထားတော့သွားကြနော်။မင်းတို့က3ယောက်ဆိုတော့သိကြောက်စရာတော့မလိုပါဘူး။ဟုတ်ဗျ။ဒါဆိုကျွန်တော်တို့သွားလိုက်ပါအောင်မေဗျငါတို့အဲ့လမ်းလည်းမသွားဘူးနောက်ရမှာပဲမင်းဘက်ကိုသွားယူလိုက်ပါလားဟာအဖေကဒီနေ့ခိုင်းတာကွာဒါလေးတော့မလုံးနိုင်ဘူးလားလို့ငါ့ကိုပြောမှာပေါ့အေးကွာဒါဆိုလဲသွားတာပေါ့ဖိုးတူလည်းပြောမရတော့3ယောက်သားစပိန်နင်းထွက်လာကြတယ်ဖိုးတူတို့တွေစပိန်ကိုနင်းလိုက်နေတရားကိုမြင်လိုက်တော့စောနာဦးလေးပြောတဲ့တရားဒါနီမှာငါတို့စင်းပြီးတော့စပိန်တို့မိသွားကြမလားလေကောင်းလေတန်လည်းရတာပေါ့3ယောက်သားစပိန်တိုမီရှောင်းလာကြတယ်။ရှောင်းလာရင်တရားပေါ်ကနေတုပ်ဘောကအောက်ကိုရက်ပြီးငုံကြည့်နေချိန်ဖိုးထုကတုပ်ဘောကိုနောက်ကနေတွန်းချမလို့နဲ့လှမ်းဆလိုက်တာ။ဟေ့ဖိုးထုနောက်ကနေတွန်းမလို့ပကုံးကိုလှုပ်လိုက်တော့အမလေးပြကဲတော်မူကြပါ။တုပ်ဘောတော့လေကြောက်တတ်တာလေလုံးမလေးရောကြောက်တာဘောကတရားအမြင့်ပဲ။အင်းတော့ရေစီးကလည်းတန်းလိုက်တာ။ငါတို့လေဒီလောက်သားတဲ့နေအောင်မသိဖြစ်ကြသေးရကြည်စမ်း။ဦးလေးပြောသလိုပဲနော်။လူသားလူလာကတော့မရှိတတ်လောက်ပဲဒါလိုနဲ့ထော်လာကြီးတစည်းကဖြတ်သွားတယ်ခလေးတွေသွားဆရာရှိရသွားတရားအန်ရများတယ်အဲ့လိုအော်ပြီးသူလည်းကောက်ကိုဆက်မောင်းသွားတာဒါမှကွာဝက်ကသွားယူရအောင်မှဆိုတော့ခက်တက်ပဲသွားကြရအောင်အင်းနော်ဘာလို့ဒီတရားကိုအန်ရများတွေပဲပြောနေကြလဲမသိဘူးရှောင်းလာရင်နဲ့တရားဆုံးကနေတော့တရားပေါင်ပေါ်မှာဖိုးထုတို့ရွှေကောင်လေးတယောက်ထိုင်နေတယ်ဟာငပိဟိုမှကြည့်အဲ့ဒီကောင်လေးကမကြောက်မလန့်နဲ့ထိုင်ပြီးတော့ဘာလုပ်နေရလဲမသိဘူးဟဲ့အောင်မင်းဒီလိုမထိုင်နဲ့လေအားလုံးပြီးတော့ပြုတ်ကျသွားမယ်ကွာမင်းတို့ကငါ့ကိုသိလို့လားသိတော့မသိဘူးလေကွာဒါပေမဲ့မင်းတို့အန်ရများလို့ပြောပြတာမင်းတို့ကဘသူတွေတော့တခါမှမမြင်ဘူးငါတို့ကဟိုဘက်အောင်မဲရွာငါပိုးတူသူကငပိဟိုတက်ကတုပ်ဘောတဲ့မင်းနာမည်ကရောငါနာမည်ပေးတာမင်းတို့မှာဘာစားစရာပါလဲစားစရာတုပ်ဘောမင်းမှာဘာပါလာသေးလဲပဲပမုံတထုံနဲ့ရေပဲပါတယ်အဲ့ဒါဆိုငါကြည့်ငါပိုက်စာနေပြီတုပ်ဘောလဲစပိန်ချင်းတွေကပေါမုံထုံနဲ့ရေဘူးကိုသူ့ကိုလှမ်းပေးလိုက်တော့ဟိုကလှမ်းယူပြီးစားတယ်ဒါနဲ့မင်းကတပီကုန်းရွာလားမင်းကလည်းငါတို့ရွာလေးလာတိုင်းမတွေ့မိဘူးနော်ငါကနေသိမကောင်းတော့အိမ်ထဲပဲနေတာများတယ်ပွဲတွေလည်းသိမထွက်လေဘူးအော်အေးဟုတ်မှာဒါနဲ့မင်းအတူပြန်လိုက်အောင်လားငါတို့မင်းရသွားမလို့သူကခေါင်းခါရီငါဒီမှာနေရအောင်မ
မင်းတို့ပြန်လာတော့ဒီကပဲစောင့်နေမယ်အေးဒါဆိုငါတို့သွားအောင်မယ်မင်းအဲ့ဒီဘော်ကြီးတက်ထိုင်မနေနဲ့အန်နေများတယ်ပိုတူတို့တွေငပိန်ဝဲယူရမယ်ဝက်ကြံကိုရလို့လာခဲ့ပြီ။ဦးရေကျွန်တော်ငပိန်မှာကျွန်တော်အဖေဦးအောင်မောင်ကဝက်ပေါက်လာယူခိုင်းလို့ရောက်လာတာပါ။အေးဝက်ပေါက်တွေကတော့မင်းမြင်တဲ့အတိုင်းအများကြီးပဲအစင်ပြေတဲ့ကောင်ကယူသွား။ဒါဆိုကျွန်တော်တစ်ချက်ဝင်ကြည့်ရွေးလိုက်မယ်နော်။ချန်ဝါကဝက်ကြံပိုင်ရှင်ကခေါင်းညှိပြီးမလန်မကန်နာကွက်ပြက်နာမှာထွက်သွားတိုင်းလား။ဟေးငါတို့ဒီမှာလာထိုင်ပြီးတော့ရင်နှွေးကြမ်းတောက်ကြအောင်သူရွှေရင်ကြောင်းအောင်ပါ။ဟုတ်ကဲ့ဗျပြီးရင်လာတော့ပါမယ်ဗျ။ဒီလိုနဲ့ဝက်ချန်နဲ့3ယောက်တောင်ဝင်သွားကြပြီးဝက်ရှာပုံတော်ဖွင့်နေမင်းကကြည့်တယ်လို့လားငါပင်ကကြည့်လိုက်ရင်ဘာမှမထူးကြဘူးစိုက်တွေပဲကွာသွားတဲ့ဟာအေးငါလည်းမကြည့်တတ်ဘူးတက်ချင်အောင်ဆောင်ပြီးဒီတိုင်းပဲလက်လျှောက်ကြည့်နေရကွာတော်ပုံကတော့ဝက်တွေကိုလိုက်ဆက်စုနေတယ်ငါပင်လည်းဝက်တကောင်ကောက်ချစ်လိုက်ပြီးဖိုးထုကိုပြောလိုက်တာငါဒီကောင်လေးပဲခေါ်သွားလိုက်တော့မယ်အေးလုံးချစ်ချစ်နဲ့ချစ်စရာလေးကွာမင်းစီတာမယုံဘူးနော်လူရင်နေဒီလိုနဲ့3ယောက်သားကြံမိုင်ရှိတိုင်းနေရဲ့ကွက်ပြစ်စီကိုသွားကြတယ်ဦးလေးကျွန်တော်ဒီကောင်လေးပဲခေါ်သွားတော့မေး။ तू ကဘယ်နည်းရဲ့သားလေးဗျ။ရက်80သားနိုးလဲပြက်နေပြီ။ဒါနဲ့မင်းဒီတိုင်းခြိသွားမလို့လား။ဟုတ်ဘလို့ခေါ်သွားရမလဲ။ငါကျုံးနဲ့ခြိပေးလိုက်မေး။မဟုတ်ရှင်ဝက်ကလမ်းမှာထွက်ပြေးသွားရင်ငါပြန်မယုံနော်။ဒါဆိုဦးလေးအစီအပြေလို့လှုပ်ပေးလိုက်ပါဗျ။ဒီမှာအမောပြေရင်းနှီးချမ်းနဲ့ကျင်းတော့စားဦးလေးကျိုးသွားယူအောင်မေး။ကျမိုင်ရှင်လေးပြောပြီးထွက်သွားတယ်။တော်ဘုံကစက္ကန့်နဲ့ကျင်းတော့မကန်အောင်နှိုက်ပြီးစားလိုက်တာကောင်းလိုက်တာကွာမင်းတို့တော့မသိဘူးလမ်းလျှောက်လာတော့ငါတော့လေဘိုက်တော်စနေပြီဟာအတူတူပါပဲကွာမင်းကွာဝက်ကင်ထားရဲ့လက်ကြီးနဲ့အစားဆောင်နှိုက်နေအေးဟုတ်တာလက်စေးအောင်မထူးမနေတော့ပြီးမှပဲစေးကြတာပေါ့တော်ဘုံကတလုံးပြီးတလုံးနှိုက်စားနေတော့ငါပင်ဟာမင်းဒီလောက်စနေရမြတ်ကွာတရားမော်အကောင်လေးကိုဘာလို့များမင်းမုတ်ကျွေးလိုက်တာဟမ်မင်းတို့ပဲကျွေးလိုက်စို့ဒါမဲ့ကုသိုလ်ရပါတယ်သူလည်းဗိုက်စာနေရဆိုတော့သူတို့ပြောနေရင်ပဲချက်မိုင်ရှင်ကပြန်ရောက်လာတယ်ပြီးအဲ့ဒီဝက်ဟုတ်ကဲ့ပါဦးဟိုကျွန်တော်တကယ်ချင်းစားတာဦးချင်းတော့လေပြောင်းနေပြီစိတ်မရှိပါနဲ့ဦးရဲ့လာရင်းနဲ့လေတရားပေါ်မှာဗိုက်စာနေရဲ့ကလေးတယောက်ကိုတွေးလို့တနာပြီးတော့ကျွေးလိုက်လို့ပါဗျတရားဟုတ်လားမင်းတို့ကစိမ့်နာလန်းလာတာမဟုတ်ဘူးလားအဲ့ဒီတရားလန်းခင်းနေလို့လေဒါဆိုမင်းတို့ဇီဝက်ကြောင်တရားပေါ်မှာဖြတ်လာပြီမင်းတို့ဘာမှဒူဆန်တာမဖြစ်ခဲ့ဘူးလားဟုတ်ဦးမဖြစ်ခဲ့ဘူးလူတော့အတော်ရှင်းနေနော်ဘာဖြစ်လို့လဲဗျဘာမှဖြစ်ဘူးကဲမင်းတို့ပြန်ကြတော့မိုးကြုံရင်ကလေးတွေအတွက်မကောင်းအစောကြီးရှိပါသေးတယ်ဦးရကျွန်တော်တို့ကမာကြီးကြိုင်အင်းကိုခဏဝင်အောင်ပါခဏကြာတော့ဖိုးထူးတို့တည်းမာကြီးကြိုင်အိမ်ကိုရောက်လာကြတယ်မာကြီးကြိုင်ကျွန်တော်လာတယ်ဗျဘသူများလေးမှတ်တယ်ဖိုးထူးတို့ပါလားကွပြောစမ်းမအောင်ဘလို့ဖြစ်ပြီးတော့ရောက်လာကြရတော့အဖေကဝက်ပေါက်လာယူခိုင်းလိုက်လို့လေသူတို့ကပါအဖော်ရှောင်းခေါ်လာခဲ့တာအော်ဟုတ်ဝက်လားရှောက်တုံးရောက်ခိုက်နေအောင်မင်းတို့အတွက်လေအမကြီးမုံသွားယူလာခဲ့မယ်ကြိုင်အေးလေအိမ်ထဲကိုပြောင်းဝင်သွားလိုက်တယ်ငါတို့အမကြီးများသဘောကောင်းကြနော်ပြောတာမပြောရသေးဘူးအလိုက်သိတာဆိုတာအားတော့အာနာစရာကြီးကွာငါတို့ရွာကနေလေသူ့အတွက်ဘာမှပါမလာခဲ့ဘူးခဏကြာတော့မကြကြီးကမုံပန်းနေနေပြန်ရောက်လာတယ်ရော့စားကြမာကြီးလက်ရကောင်းလိုက်တာဗျာကိုးနောက်ကန်ရနေလေနိုင်ငံကျော်မင်းသမီးလိုမျိုးပိုချောပိုလာပါစီဗျာအမလီတုပ်ဘောရဲ့စားမှသာစားပါဒါနဲ့စိမ့်သားအလန်းပြင်နေတာမင်းတို့တွေဘယ်လန်းလာကြရတော့ဇီကွက်ကြောင်တရားပါမာကြီးရဲ့ဟမ်အဲ့ဒီတရားဖြတ်တာလားမင်းတို့အစင်ပြေကြရဲ့လားပြပါရဲမာကြီးရဲ့အဲ့ဒါဘာဖြစ်လို့လဲဗျဝက်ကြံဦးလေးကလည်းအနေအများတွေစောစောပြန်လို့ပြောလိုက်တယ်အဲ့ဒါဘာဖြစ်လို့တော့ဘာမှဖြစ်ဘူးမင်းတို့မြ мян စားပြီးမိုးမမောက်ခင်ယူဆိုင်ပြန်ကြနော်သစင်းကလမ်းခေါ်ရင်မထူးနဲ့ထူဆန်းတဲ့လူလိုခန်းစားရရင်စပိန်မောင်းမိတာပြေးကြလားဟမ်ဘလို့ကြီးတော့ဒါဆိုမကြီးကျွန်တော်ပြန်လိုက်ပါအောင်မေဖိုးထူးတို့တွေကဘေးချင်းကစကားတပတ်မျိုးနဲ့စပိန်နန်းလာကြတယ်ငပိတ်မင်းဘလို့တင်လဲချန်ရှင်ရောမာကြီးကြိုင်ရောကတခုခုကိုဖုံးဝယ်ထားသလိုပဲနော်ငါလည်းခံစားမိတယ်ပြောလဲမပြောပဲစကားကိုဖြတ်ပြီးတော့မြန်မြန်ပဲပြန်လှုပ်နေတာ
ရှောက်တွေးမနေနဲ့ငါတို့ရွာရောက်မှအမေတို့ကိုမေးကြည့်ကြတာပေါ့မဟုတ်ဘူးလားအေးဟုတ်တယ်ရွာရောက်မှမေးကြည့်ရမယ်အမေတို့တွေသိမှာမင်းတော့အာမနာရှာမကျိုးကောင်းကြီးတုတ်တောင်တောင်းလာခဲ့သည်မင်းတို့ရောစာရင်စားမှာပဲမဟုတ်ဘူးလားတရားအလယ်နာရောက်တော့အလာတော်ကကောင်လေးကိုတရားပေါ်မှာထပ်တွေ့ပြန်နေဟာဘေးတာမင်းကတကယ်ကြီးငါတို့ပြန်ကိုစောင့်နေရလားဖိုးထူးကလည်းမေးလိုက်ပြန်နေမင်းဒီကောင်လုံးရေတွေဆူရွှဲနေပါလားမအေးဘူးလားဘာမှပြန်မပြောတော့တုပ်ဘွားကကောင်းချင်းတုတ်ကိုပေးလိုက်တယ်ရော့ကောင်းချင်းတုတ်မင်းမဲစားလိုက်တော့တုပ်ဘွားကလှမ်းပြီးတော့သူကနှမ်းယူပြီးစားတယ်ငါတို့အိမ်ပြန်တော့မယ်မင်းလည်းအိမ်ပြန်တော့ခဏနေညနေစောင်းလာပြီးတော့မိုးချုပ်တော့မှအိမ်ကစိတ်ပူနေမယ်ငါအိမ်ပြန်လို့မရဘူးငပိန်ကဖိုးထူးကိုခက်တူးတူးပြောလိုက်တယ်ဖိုးထူးပြန်ကြမယ်မာကြီးကြာကြီးကကြကြမနေနဲ့လို့မှားထားတာမကောင်းဘူးကွာဒိုးကြရအောင်ငါတို့နောက်တစ်ခါလာလိမ့်မယ်နော်သွားတော့မယ်နင်းထွက်လာရင်နဲ့တုတ်ပေါ်လေးစပိန်နင်းထွက်တော့နောက်ကောင်သူကလှန့်ဆွဲတာဘာလဲငါတို့ရှောင်းမင်းလိုက်ကျင်လို့လားလိုက်လို့မရဘူးငါနဲ့အပေါ်ရအောင်နေခဲ့ပါလားတုတ်ပေါ်လေးကြောင်သွားပြီးရက်နေချိန်ငပိန်ဟာဟဲ့အောင်တုတ်ပေါ်ဘာလုပ်နေရလဲမြင်မြန်လားစုကန်နေရမယ်နောက်ကြရင်သွားပြီနော်ပြီးတာတုတ်ပေါ်လေးပြောပြီးတော့နင်းထွက်လာခဲ့လိုက်တယ်ဒီလိုနဲ့ဖိုးထူးတို့တွေငပိန်ကိုရောက်လာကြပြီးအိမ်ရှိကွပြစ်မှာအမောပြေကြတာအမှန်လေးကွာနေလာတာပင်ပန်းလိုက်တာမင်းမပြောတတ်ပါငါဆိုလေငပိန်ရောဝက်ရောတင်နှင်းလာတာစဉ်းစားကြည့်အောင်ခဏနေတော့အိမ်မော်ကနေဦးလေးအုံးမောင်ဆင်းလာတယ်အော်မင်းတို့ရောက်ကြမလားကြားလိုက်ကြတာဟုတ်တယ်ဗျစိမ့်သားရလန်းပြည့်နေလို့ဇီးွက်ကြောင်တရားကနေသွားတော့ကြာသွားတာမာကြီးကြာကြီးအင်းလဲလှန့်ဝင်လိုက်သေးဟင်မင်းတို့တွေဇီးွက်ကြောင်တရားဘာလို့သွားကြတာတော့ဘာလို့လဲဗျမာကြီးတို့မေးတာလည်းမပြောဘာဖြစ်လို့လဲမင်းတို့ဘာမှမဖြစ်လာတာပဲကံကောင်းအဲ့ဒီတရားတစ်နှစ်တခါလူစားတယ်ဘလို့လူစားရလဲဗျတစ်နှစ်တခါအဆောင်လူလဲတာပြီးခဲ့တဲ့ရက်ကနေကလေးတယောက်ရေထဲခုံချသွားပြီးအစိမ့်သေးသွားတာပြီးခဲ့တဲ့နေ့ကကျယောက်ျားတယောက်ငါးများထွက်ရင်ချော်ချပြီးတော့နစ်သေးသွားတာနေဘက်တောင်သေးရဲ့ချောက်လို့ဘယ်သူမှမသွားရဲဘူးမင်းတို့တွေရောဘာမှမထိခိုက်လာအောင်မလားကျွန်တော်တို့မထိခိုက်ဘူးဒါမဲ့ကောင်းလေးတယောက်တော့တွေ့ခဲ့တယ်သူကတရားပေါင်ပေါ်မှာထိုင်နေလို့ပြုတ်ကြမယ်လို့တတိတောင်ပေးခဲ့သေးတယ်ဗျဟုတ်တယ်အပြန်အအောင်လေးသူပိုက်စာနေမှာဆိုလို့ကောင်းကြီးတော့ပေးခဲ့သေးတယ်အေးသူ့ကိုသိလားနာမည်ဘယ်သူရဲ့လဲဗီဓာရဲ့အဖေကသူကမြေထဲမှာရေစော့ထားလာတော့မသိဘူးသူ့ကောင်လုံးရွှဲဆိုနေရတရေမချောက်လို့နေမှာသူမကြောက်ပေရေကူးတာပေါ့ဟာသွားပြီမင်းတို့ဖုန်းကြီးကြောင်ဖို့ကမှာစုံသွားတဲ့ကလေးကဗီဓာရဲ့ကွဗျာဒါဆိုကျွန်တော်တွေ့လာနှမဟုတ်ဘူးပေါ့ဟုတ်တယ်တရေဟာငါတရိယာသွားပြီငါစပိန်နင်းထွက်မယ်လို့တော့သူကလှမ်းဆွဲသေးတယ်အိုးတဲရလေညဘက်မှထွက်တာမဟုတ်ဘူးလားဘာလို့နေဘက်ထွက်တာလဲတဲရညဘက်ထွက်တယ်လို့ထင်ကြပေမဲ့ဝင်းကြီးတွေဆိုတာနင်းညာကန့်သက်ချက်မရှိဘူးကိုရီလိုလူသားတွေကြားဖြတ်တန်းသွားလာနေကြတာကန်နေတဲ့သူတွေနဲ့ကလေးတွေကမြင်ရတယ်ကလေးတွေဆိုတာလက်ပြငယ်တယ်လေမြင်ရတတ်တယ်ကြောက်လိုက်တာနားထောင်ရင်လည်းကြက်သိန်းနေအောင်ထလာပြီငပိငါမပြတ်ရဲတော့ဘူးအိမ်လိုက်ဖို့ကြောင်လာငါနဲ့ရွာဦးကြောင်လိုက်ခဲ့ကြပေးရည်တိုက်ပြီးတော့မန်းခိုင်းမိမယ်ဒီလိုနဲ့ပို့ထူတို့၄ယောက်သာငပိတ်ပေနဲ့တူရွာဦးကျောင်းစီသွားဖို့အတွက်ကြံနေရထွက်လာကြတယ်ဒီနေ့တော့ကျောင်းပိတ်ရက်ဖြစ်လို့တုပ်ဘောတယောက်နေမိအောင်အိတ်နေပြီးအိမ်မက်တယ်မှာစပင်ဖားရချထားတဲ့တရေမကြီးပုံစံတွေ့တော့မှလက်နိုးလာခဲ့တယ်ဟာအမလေးကြောက်စရာကြီးပါလားငါ့အိမ်မက်တယ်ဘယ်ကဘလို့ရောက်လာလဲမသိဘူးကြောက်လိုက်တာတုပ်ဘောမီကသူပြောနေရကြားလိုက်ပြီးအခန်းထဲကိုရောက်လာခဲ့တယ်အဲ့ဒါစောစောမထားလို့စုံချောက်တာဟာဟုတ်ပါဘူးဗျာမီကစောက်ချောက်တာကြီးကြားမှုပါဘူးဧကနာစောင်းတွေအိမ်မက်ကြောက်ခဲ့ဖြစ်တာနေမှာပါအဲ့လိုပဲယူဆရမှာအမလေးဟဲ့ကြီးကြီးကျယ်ကျယ်မပြောပါနဲ့တုပ်ဘောရေရေမိုးချိုပြီးလဲတဲ့သွားပေးအောင်ဟာအမေကလေတာဘာမှမစားရသေးဘူးလေမနဲ့စားမစားမဖြစ်စားရတယ်တဲ့ဟဲ့နင့်ကဘသူကမစားခိုင်းလို့လေအစားကိုရှေ့ဆုံးကနေတဲ့ကောင်မစားခိုင်းလဲစားနေရပဲခဏကြာတော့တုပ်ဘောလေးရေချိုပြီးထမင်းစားဖို့အတွက်မိဖို့ကန်နဲ့ရောက်လာခဲ့တယ်ဟင်းတွေကိုမြင်တော့ဝါမွေးနေရပဲပဲပေါင်းလေးကငရဲကြောက်လေးပါသည်စီဒီကလည်းရွှဲနေရပဲဟီ
ငါကြိုက်ပေးကိုကငါကြိုက်ပေးကိုကအေးနော်ငါကြိုက်ပေးကိုကလုံနေစီစည်းတွေကြီးနေရနော်ငရဲကြောက်ဆိုတာတတိစာပဲပဲပေါင်းနဲ့ဈေးမိုးထိုးနေတာနင်းပေမစားသွားလို့စားရတယ်မက်အမေရတယ်ဗျာစားကနေဘာတွေပြောနေမှမသိဘူးဈေးကြီးတိုင်းသာမစားရကြည့်ဆိုငတ်တည်တော့မှာပေါ့ဘယ်စေးဘလောက်တက်တဲ့ကျွန်တော်ကတော့ TV ပြုတ်တုပ်ပေါ်လေးထမင်းစားပြီးသူ့အဖေကိုကုလုပ်ပြီးဖို့ခမောက်ဆောင်ပြီးလင်းထဲကိုထွက်လာလိုက်တာကသိန်းရိုးတခြားစော့နေတဲ့ဘိုးကြီးတို့ကတုပ်ပေါ်ကိုမြင်တော့လှမ်းအောင်စားလိုက်တယ်ဟဲ့အောင်ဝက်ကြီးဘဲတော့ဟဲ့အောင်ငါလာမစားနဲ့နော်အလုပ်လုပ်ဖို့လာတာအတုပ်ဖို့မဟုတ်သဘောပေါက်အတုပ်သေးလားဗျမနေ့ပြန်မှပဲဝယ်စားတော့မယ်ပြုတ်သူတို့ပြောနေရတွေကိုတမမင်းအောက်မှာထိုင်နေတဲ့မြေဝိုင်းနဲ့ဘိုးတို့ကကြားသွားတယ်သူများပြောဖို့လောက်ပဲသိတဲ့အကောင်နေစော့နေနဲ့လိုက်ပြောနေတာဒီလိုလာခဲ့တော့ပေါ့မလာတော့ဘူးဟေးအလုပ်သွားလို့ရအောင်မကိုရီးယားအလုပ်နဲ့အကင်နဲ့သူများတွေလိုအစားသမားတွေမဟုတ်ဘူးအမလေးတော့ငါလည်းခုပြောပြရသေးတယ်တော်တော်ကြီးကျယ်တဲ့ဝက်ပဲဟဲ့မြေဝိုင်းနေအဲ့ဒီကောင်ဟိုเจ้าပြောလိုက်အောင်လေတော်ကြမပြောလို့စိတ်ကောက်နေအောင်မအမလေးသူလားစိတ်ကောက်မှာဘာမှမဖြစ်ဘူးငပိတ်ကိုပြောလိုက်ရင်သူလဲတည်မှာဒါဆိုငပိတ်ကိုသွားပြောကြမလားမြေဝိုင်းဒီကောင်ကအခုချိန်ဆိုဘာဘူးလို့အိမ်အောင်မှာတိုင်းလေးကြည့်နေမှာမြင်သွားရအောင်အဲ့လိုနဲ့နှစ်ယောက်သာငပိတ်စီကိုသွားဖို့အတွက်ခက်သက်ထွက်လာခဲ့လိုက်ကြတယ်ငပိတ်တယောက်ကတော့လမ်းလျှောက်လာရင်ကိုချက်ချင်းတချင်းဆိုနေအောင်ကြားလိုက်တာဟာတို့ကိုတော့တချင်းအောင်ဆိုနေပါလားသိကြပါလေအသေးကွဲနေရလားဆရာကြီးဟာဘေးရတာကွာငါလိုတမာတိအားကောင်းနေသူကအသေးကွဲဆရာလားစောင်းနေဆိုတော့စောင်းတဲ့ချက်လေးနဲ့ခန်းစားကြည့်နေရပါကွာမိတယောက်ထဲပါကျန်တဲ့ကောင်တွေရောဘယ်ရောက်နေကြရလဲဒီကောင်တွေကအလုံးမအားကြအောင်တင်နေဖိုးထုနဲ့မိဝိုင်းတော့နေထဲမှာတွေ့တယ်ဗျဟာခုနကမင်းကိုမတွေ့လို့ဆိုပြီးလိုက်ရှာနေကြရလေဘယ်ပြောက်သွားလဲမသိဘူးဟုတ်လားဗျအဲ့ဒီချိန်ဖိုးထုနဲ့မိဝိုင်းကကိုချက်ကြီးရဲ့ရှိကိုရောက်လာခဲ့ကြပြန်တယ်ဟဲ့ငပိန်လောင်းပြောစားရှိရဲ့မြင်မြင်လားငပိန်ကဖိုးထုကတော့ပြေးလာလိုက်တယ်ဘာပြောဖို့လဲကစားနေတစ်တွေတိထားတယ်ကိုချက်ကြီးကြားရင်ပြောမှဆိုလို့နင့်ကိုခေါ်လိုက်တာဟုတ်တယ်ကွာငါတို့တွေလေကစားဖို့လူလိုက်စုနေတာမိုက်စထရီပြေးကွာတဲတဲ့ရှင်မို့လဲဆန်နေဘယ်လိုပြောရမလဲဟောတာပေါ့ကွာ Ghost Game ပေါ့စပီကင်နဲ့လေးချိန်ပြီးဘလိုမုံနေရတော်ပါတော့ကွာငါတလုံးမှလည်းနားမလဲမြန်မာလူပြောပါတရေကင်းကိုပြောတာငပိန်ကြီးအဲ့ဖိုးထုလေကြွားနေတာစပီကင်တက်ပြီးတော့ဒါဆိုလူလိုက်စုရအောင်လေတုံးပေါ်မှာခေါ်ရမယ်တွားကြစို့သူတို့လေတုံးပေါ်ကိုတွားပြောလိုက်ကြတယ်ဖိုးထုတို့လေတုံးပေါ်ကိုခေါ်ဖို့အတွက်နေတော့ကိုရောက်လာကြတယ်တုံးပေါ်ရေတုံးပေါ်ငပိတ်အတန်ကြောင့်ကောက်ရိုးပုံကြားအိတ်နေတဲ့တုပ်ဘောကနိုးလာလိုက်တယ်။ငါကဒီမှာကွဟဲနေပြောတော့အလုပ်လုပ်တာဆိုဘာလို့ကောက်ရိုးပုံမအိတ်နေရလဲ။အလုပ်ကပြီးသွားပြီလေဒါနားချိန်လို့ခေါ်ရဟာ။ငါတို့ဂိမ်းကစားမလို့လူလိုက်စုနေတာ။ဘာကင်းလဲတရေဂိမ်းဆော့ကြမလို့ဟုတ်တယ်အဲ့ဒါလေစိတ်ဝင်စားစရာကောင်းနေငါတို့တွေးရင်းနဲ့ပြောနေပြီ။ဘလို့လို့စိတ်ဝင်စားစရာကောင်းပါလေတရေဂိမ်းပါဆိုကြောက်စရာပဲကောင်းပါဗောမိဝိုင်းရဲ့ကြောက်စရာမကောင်းတော့ပါဘူးကွာရီးစရာကောင်းပါငါကြီးတော်ကြီးပြောတာရီးစရာကြီးတဲ့မင်းကြီးတော်ကြီးကဘလို့ပြောတာသူတို့ငယ်ငယ်ကအုံမုတ်ခွက်တဲ့ခေါ်ရန်စော့တာလေကွာအုံမုတ်ခွက်တဲ့အမေသားလုံးထည့်ထားပြီးအဲ့ဒီအုံမုတ်ခွက်ကိုလူ3ယောက်ဖြစ်ဖြစ်9ယောက်ဖြစ်ဖြစ်ဝိုင်းထားရတာတဲ့အေးအဲ့ဒါနဲ့အုံမုတ်ခွက်ကအသက်ဝင်လာပြီးလူတွေရဲ့ကောင်လိုက်တီးတာတဲ့လွတ်အောင်ပြေးရတာကွာတော်ဘောကခေါင်းကိုဆန်းလိုက်တယ်အိုးတော်တော်နာပါပဲနော်အုံမုတ်ခွက်ကြီးနဲ့ပြင်းတာဆိုတော့အေးဟုတ်တယ်ငါတို့အဲ့ဒါစော့ကြမလို့ပါလိုက်တော့နော်တုပ်ပေါ်လေးမိဝိုင်းကိုပြန်မပြောပေးငင်ငင်လေးနားထောင်နေလိုက်တာဒါလို့နဲ့သူတို့လူစုနေတဲ့တရင်ကိုဘိုးကြီးတို့ခွေကြားသွားတယ်ကိုဘိုးကြီးအဲ့ဒီကောင်နေနဲ့ပူပေါင်းလိုက်ကြမလားအသေးစမ်းလေးကြုံရတာပေါ့ငါလည်းအဲ့ဒါစဉ်းစားနေတာသူတို့တွေကငါတို့ပါမယ်ဆိုရင်တော့သူတို့ကိုပိုင်းလောက်တယ်လာကွာအဲ့ဒီကောင်နေစီကိုသွားရအောင်ဘိုးကြီးတို့ဖွဲ့လေဖိုးတို့စီကိုသွားလိုက်ကြတယ်မိဝိုင်းတို့နားကိုရောက်တော့ဘိုးကြီးကဟေးနင်တို့ဘာလုပ်နေရလဲငါသိရနော်သိရင်လည်းပြီးရောလေကွာမင်းကဘာလုပ်မလို့လဲအောင်မကိုဘိုကြီးကိုမြန်လေးတန်းမမနဲ့ပြောနေရပေါ့မင်းတို့ကောင်းတယ်လူလိုက်စုနေရကြားတယ်ငါတို့တော့ကလည်းပါမယ်လေဒီကောင်တော့လေအာလူတီထားတော့မှာပဲကောင်းတာပေါ့အဲ့ဒါဆိုလေဒါဆိုငါတို့ဘယ်နေရာဖြစ်သွားမလဲ9ယောက်ဖြစ်ပြီကွာတ
ဒါဆိုငါတို့ကစားလို့ရပြီဘာကစားနည်းလဲငါတို့ကိုပြောအောင်လေတရေကိန်းကစားမှာမီးတဲ့လူကခေါင်းအာလူတိထမှာပါမသေးကြရဲ့နော်နင်တို့ကဘိုးကြီးကရှည်လိုက်တယ်ဘိုးကြီးပါဟာကြောက်သေးပါရင်ဖောက်ထုတ်ပြမှာဟိုနေ့ကမင်းတို့ကတေးကြလားတေးကြပါလေဗျဟုတ်ပြီအဲ့ဒါဆိုဒီညနေတုံဘောတို့လေဝင်းထဲကိုလာခဲ့အဲ့ဒီကြောင့်မှအသေးစိတ်ပြောပြမယ် Okay yes sir သူတို့လည်းအားလုံးဆွေးနွေးပြီးတော့ကိုယ့်အိမ်ကိုပြန်လာလိုက်ကြတယ်တုံဘောကတော့မနက်ကအိမ်မက်ကြီးကိုပြက်မြောင်နေတာပါမဖြစ်ပါဘူးနမိတ်တွေဖက်နေရလားမသိဘူးအတိတ်တပေါင်းနမိတ်ဆောင်နေတဲ့ငါဘယ်လိုလုပ်ရပါမလဲမပါဘူးလေပြောမရအမေပြောရင်လေအကုန်လုံးစင်စင်ပြတ်မှာဟောရှင်လေးတွေကြောက်တယ်ဗိုက်စာတယ်မိဝိုင်းကသူ့မိစံထားတဲ့အမေသားကိုမတိမတာယူလိုက်တယ်အမေသားတော့ရပြီအုံမခွက်ပဲကြမ်းတော့တယ်နောက်ဝေးကြောင်တွေကဂလိုးကလောင်တန်ကြောင်ဒေါခင်ဝိုင်းလန့်သွားတယ်ဟဲ့မိဖို့ကြောင်တွေကဘာတန်လဲကြောင်လားကြွက်လားဘာလဲတော့မသိပါဘူးဝင်ကြည့်လိုက်အောင်မသူ့မိတန်ကြားတာနဲ့မိဝိုင်းလည်းတက်ကနေထွက်သွားတော့တာဒေါခင်ဝိုင်းကမိဖို့ကြောင်နဲ့ဝင်လာပြီးဘယ်သူမှမတွေ့တော့အော်ကြောင်နေရလဲနော်ဟိုဘက်ကနေတော့ငါ့ရင်ကိုကြောင်ဝင်လာလိုက်သည်မိဝိုင်းမရောဘယ်ရောက်နေလဲမသိပါဘူးအိမ်လဲမကတ်နဲ့ဒီကောင်မလေးတော့မိဝိုင်းလည်းအုံမခွက်ရှာဖို့စပိန်နင်းလာပြီးကလေးတစ်တိုက်စော့နေရဲ့ကြားထဲမှာအုံမခွက်တစ်လုံးတွေ့လိုက်တယ်ဟေးကလေးတွေအမကိုလေအဲ့ဒီအုံမခွက်လေးပေးပါလားကလေးတယောက်ကဟာကြဒါကတားတို့ဟာကြဟိုရိုးချင်းရင်ကို့မရရှာပါရပေးပါဦးအမမဟုတ်ကျွေးမယ်လေနောက်တယောက်ကရရလေအဲ့ဒါဆိုလေယူဖို့မုံစားရတော့မှာရောမဟေးမုံစားရပြီကွမိဝိုင်းလေအုံမခွက်လေးရရောစပိန်တင်းနေပြီးပြေးတော်တယ်ဟာငါတို့လှည့်ရှားခံလိုက်ရပြီကွနားရယ်ကွာဟုတ်တယ်ကွာတွေ့မှာအိမ်မှာနောက်ဆိုဘာခွက်မှမပေးတော့မိဝိုင်းကအုံမခွက်ရောအမဲသားမှာရလို့ပြောနေပြီးဖိုးထုတို့စီးရက်ကိုလာခဲ့လိုက်တာမိဝိုင်းရောက်တော့ညနေစောင်းနေပြီးတော့ဖိုးထုနဲ့ငပိန်ကတော်ဘောတို့လဲခွက်နာမှာစီးရီတားနေကြတယ်ဟေးဘောဘောတို့ငါးကုန်ရလာပြီဒီမှာကြည့်လိုက်အောင်မိဝိုင်းကလက်တရအုံမခွက်နဲ့အမဲသားတုံးလေးကိုထောင်းပြလိုက်တယ်မိဝိုင်းကတော်သားပဲဟိုကောင်တွေတော့မလာကြသေးဟိုကောင်တွေလာမှအသေးစိတ်ပြောပြမယ်အခုတော့ဒီမှာခဏထိုင်ဆောင်ကြမယ်မိဝိုင်းကသူတို့တားထားတဲ့စီးတွေကိုကြည့်လိုက်တယ်ဒါကပါစီးလိုက်ဖို့တူအဲ့ဒါတရေမထွက်ရမယ်စီးလေပြောရရင်အုံမခွက်ထွက်လို့မရတဲ့စီးဖို့တူကလမ်းပေါ်မှာစင်ရတန်းနေကြောင်လှည့်လိုက်တော့ဘိုးကြီးတို့နဲ့တူပေါ်ဖြစ်နေတာမမြင်လာကြပါဟာနင်တို့ကိုစောင့်နေတာလူစုံမီးဆိုတော့ငါပြောပြမယ်တေချာနားထောင်ကြနော်မင်းရင်ခေါင်းပေါက်မှာအားလုံးကဖို့တူပြောတာကိုတေချာနားထောင်နေကြတယ်အခုတားထားတဲ့စီကအုံမခွက်ထွက်လို့မရတဲ့စီးပဲငါတို့ကောင်တွေကမစော့ကျင်တော့ရင်စီးပြင်ထွက်လိုက်လို့ရတယ်ငါတို့ရေပထမဆုံးမလုပ်ရမလဲဆိုရင်အားလုံးလက်ချင်းတွဲပြီးအမဲသားထည့်ထားတဲ့အုံမခွက်ကိုဝိုင်းထားရမယ်အဲ့ဒီအချိန်မှာအုံမခွက်လှုပ်လာနေပြေးရမှာမပြေးရင်ဘယ်လိုဖြစ်မှာလဲဖို့တူမပြေးရင်မင်းကောင်အုံမခွက်ကစောဘလော်တီးမှာလေငါတို့ည9နာရီမှာစကြမယ်ည9နာရီဒုက္ခနေမှာတော့ဖို့တူတို့လေသူတို့ချိန်တိုင်းနေရာကိုရောက်လာခဲ့ကြတယ်ဘိုးကြီးတို့ကအရင်နောက်နေပြီးမောင်ဘူးကိုမတွေ့တော့ဖို့တူကမောင်ဘူးကမလိုက်ခဲ့ဘူးလားကွဟုတ်တယ်ဗျသူကအမင်းနောက်လိုက်သွားလို့မပါခဲ့ဘူးရေညာကြီးကလေမှောင်မဲနေရပြီကွာငပိန်ကလက်ကိုလက်ညှိုးထိုးလိုက်တယ်ဟိုမှာလက်အောင်မြင်လားဘယ်နေရာမှောင်လို့လဲဖိုးတူကအုံမခွက်ကင်ထားပြီးငါတို့လူစုံပြီဆိုတော့စလိုက်ကြတော့မလားတော်ဘောကငပိန်နာကတ်လို့တရဏကုံရွတ်နေလိုက်တယ်ဗုဒ္ဓတရဏနဲ့ကိစ္စမိဟဲ့အောင်ရအဲ့လောက်ကြီးကြမင်းဟာသူရဲဘောကြောင်လို့ရကြပါလေငါ့ကိုကြည့်စမ်းကြောက်တယ်ဆိုတာဘာလဲတော့မသိဘူးယောက်ျားဆိုတာအဲ့လိုဖြစ်နေရတယ်ကွမင်းလည်းလေနော်လေကြီးပဲလေကြီးတော်တော်ပြောငါတို့ကဘာလို့ရတော့မှာလဲမင်းကအုံမခွက်ကိုနေရာချလိုက်ပြီဆိုတော့အားလုံးလက်တွဲထားကြမယ်ငါနဲ့မိဝိုင်းတွဲလိုက်ငါနဲ့အောင်ဘူးလည်းတွဲလိုက်ပြီဟဲ့အောင်တော့မင်းနဲ့ဘိုးကြီးတွဲလိုက်ဟာကွာဒီနဘန်းသမားနဲ့လာကြနေပြန်ပြီငါလည်းဝက်လက်ကြီးကိုင်ကျင်လို့
အဲ့ဒီကြောင့်မှသူတို့တွေလက်တွဲလိုက်ကြပြီးအုံမော့ခွက်ကိုဝိုင်းထားလိုက်ကြတာသူတို့တွေတော်တော်ကြာကြာထိအုံမော့ခွက်ကိုဝိုင်းကြည့်ပတ်ပတ်လုံးလိုက်တယ်ဟာအုံမော့ခွက်ကြီးကလည်းဘာမှဖြစ်မလာသေးဘူးကွာ10နိုင်တော့ထိုးတော့မှာအေးလေမင်းဟာဟုတ်ရလားပို့တူဘာမှလည်းမဖြစ်သေးဘူးဘာမှလည်းမဟုတ်ဘူးပြန်ရအောင်ကိုကြီးနေကြပါဦးကွာခဏတော့စောင့်လိုက်ပါဦးအဲ့ဒီအချိန်အုံမော့ခွက်လည်းစလုံလာတယ်ငပိန်ဟာဟဲ့လှုပ်လာပြီကွာလှုပ်လာပြီပြေးကြဟေးပြေးကြအုံမော့ခွက်ကလေပေါ်ဝဲလာပြီးသူတို့ကိုစလိုက်တော့တယ်အမလေးတော့ဒါကြီးကငါ့နောက်လိုက်နေပြီဟဲ့ဖိုးတူရေနေဘက်လောင်လှုပ်ပါအောင်ဖိုးတူလည်းအုံမော့ခွက်ကိုလက်ပြလိုက်တယ်နောက်တော့မြေကြီးပေါ်မှာထိုင်နေတဲ့တုပ်ဘောကိုမြင်လိုက်တယ်တုပ်ဘောပြေးဟာထိုင်းမနေနဲ့အထုခံရမှာတုပ်ဘောလည်းသူကောင်းပေါ်မှာဝဲနေတဲ့အုံမော့ခွက်ကြီးကိုကြည့်လိုက်တာအမလေးဗျာငါ့ကိုတီးတော်မယ်ဟာအမေရေကဲပါဦးဗျာကဲပါဦးအုံမော့ခွက်လေတုပ်ဘောနောက်ကိုလိုက်တော်တယ်ဘိုးကြီးကတုပ်ဘောမပြေးနိုင်တော့တာသိတော့လှမ်းဝင်လိုက်တာတရေထီလားအမလားဘာလာတောင်းနေဘိုးကြီးကလာစမ်းငါနောက်လိုက်စမ်းပါကျွန်တော်ကြောက်လာပြီကိုဘိုးကြီးရဲ့အုံမော့ခွက်လေဘိုးကြီးစီကိုရောက်လာတော့တယ်ဟာဒါကြီးကိုရှော့တွက်မိတာမှားပြီဟာအောင်ဘူးရေစေးပြင်ထွက်တော့သွားကိုဘိုးကြီးရောဘယ်လိုလုပ်မလဲပြေးပါသာပြေတော့ငါချင်းနေကြည့်ပြီးပြေးခဲ့မယ်ဘိုးကြီးအဲ့လိုပြောလိုက်တော့အောင်ဖို့လေတန်းနေအောင်ပြေးတော့တယ်ငပိန်ငါလည်းစီးပြင်ထွက်ပြီးမပြေးနိုင်တော့ဘူးကြောက်စရာကြီးအေးငါတော့အဲ့ဒီခွက်ကိုပညာပေးအောင်ပါခွက်ကြီးလည်းငပိန်တန်ကြတော့ဘိုးကြီးကိုမလိုက်တော့ပဲငပိန်ဘက်ကိုလှည့်လာတယ်ရော့ကွာငါ့ရဲ့တန်ချီတော့ငပိန်ကန်ချက်ကြောင့်အုံမော့ခွက်လေးတပည့်လေပြီးမူးသွားတာပါဟာမင်းဘာတက်နိုင်သေးလဲခွက်လေးဟာတနာပါတယ်အုံမော့ခွက်ကတုပ်ဘောဘက်ပြေးလာတော့ဖိုးတူကဒုံနဲ့ရိုက်ပြက်လိုက်တယ်ဒါနဲ့ဖိုးတူငါတို့တွေတရေကိုတက်တက်နှိပ်ဆက်တယ်လို့များဖြစ်နေမလားမသိဘူးနော်အေးကွာသူတော်ကိုခံနေရပြီငါတို့လည်းစော့ကိုခေါ်လိုက်တာပဲအခုတော့သူကတော့မတီးရပဲငါတို့ကကြီးသူ့ကိုတီးနေကြတာသူ့ကိုဘယ်လိုပြန်လို့ရမလဲရောမင်းတို့သိကြလားဖိုးတူကဘိုးကြီးကိုပြောလိုက်တယ်ဟဲ့အဲ့ဒီခွက်တွေကအမေသားတို့ကိုထုတ်လိုက်တော့ကွာငါတို့ရေလည်းတော်တော်နှိပ်ဆက်ပြီးပြီပဲတနာပါလေကွာဘိုးကြီးလည်းအုံမော့ခွက်ကိုဖမ်းပြီးခွက်တွေကအမေသားတို့ကိုထုတ်လိုက်တော့တယ်အနောက်တော့ဘိုးကြီးနဲ့ဖိုးတူတို့ပွဲလည်းစကားပြောရင်းနဲ့အိမ်ပြန်လာခဲ့ကြတော့တယ်မြေပဲစားလော်ရီစားနေတဲ့ဖိုးတူစီမိဝိုင်းတို့တတိုင်းအမောတကောနဲ့ပြေးလာတယ်ဟာဘလို့ပြေးလာကြတာလဲမင်းဦးရွာပြင်မှာဆုံးမရှိရသိပြီဗလားငါလည်းတို့ရွာမှာဆုံးရှိတာငပိန်ပြောလို့သိရတာဟာဟုတ်တယ်ဖိုးတူရဲ့ရွာထဲမှာဟိုလေးတကြော်ဖြစ်နေတာငါတို့အိမ်ကလူတွေတော့မှပြောနေကြပြီဖိုးတူကစဉ်းစားလိုက်တယ်ဟုတ်လို့လားကွာငါလည်းမကြားမိပါလားဘယ်ကြားမှာလဲမင်းကအခုတလုံးအိမ်လေးအောင်းနေတာဟုတ်ငါတို့ကတော့ကြားလို့လေဘယ်မှမသွားရဲမလားဒီတနေ့အမှန်ဆိုမလွယ်ဘူးနော်ငါတို့တွေတတိနဲ့နေမရှာမှာကိုချက်ကြီးရောသိပြီဗလားမသိဘူးဟာဒီလိုနဲ့ဖိုးတူတို့အဖွဲကစုံမတွေအကြောင်းထိုင်ပြောနေလိုက်ကြတယ်နောက်နေ့ရောက်တော့ကျောင်းဝင်းထဲမှာတုပ်ဘောနဲ့ပူကြီးစကားများနေကြတယ်မင်းကြည့်နေမင်းလိုအနိုင်ကျင့်တဲ့ကောင်စုံမကြိုက်မှာအမလီဘာစုံမလဲအဲ့ဒီစုံမကိုလေငရုတ်စုံနဲ့ဂျင်းများများနဲ့ထဲ့တောင်ပြင်မှာဘာတက်နိုင်မှာလဲဖိုးတူလေတုပ်ဘောရှံပြည့်တဲ့ကြားလို့ရောက်လာတာဟဲ့တုပ်ဘောသွားမယ်အဲ့ဒီကောင်နဲ့တူးပြစ်မနေနဲ့မိဝိုင်းလေကျုပ်ကုန်နေရရောက်လာတယ်ဟုတ်ပါရုပ်ကဂျပန်နံပါတ်သမားရှောက်သီးစားထားတဲ့ရုပ်နဲ့ကြည့်လို့မရဘူးအောင်မမကြည့်ချင်လဲမကြည့်နဲ့ပေါ့ဘသူကကြည့်ခိုင်းနေလေငါဆရာရုပ်ကိုများငပိန်ကနေတိုင်းထုတ်ပြီးပြေးချလာမြင်တော့အောင်ဘူးကဘိုးကြီးနာကိုကတ်သွားလိုက်တယ်မကြောက်နဲ့အောင်ဘူးငါရှိတယ်ဒီကောင်လောက်ကတော့ကင်ပေါက်လိုက်တော့ရတယ်ငပိန်ကသူ့ရဲ့ဗလာကိုထုတ်ပြနေတော့ချက်ကြီးရဲ့ကျောင်းချန်စီကနေလမ်းခေါ်တန်းကြားလိုက်တော့ငပိန်ကချက်ကြီးစီကိုပြေးသွားလိုက်တယ်ဘာတော့ကိုချက်ကြီးကဟိုမှာသွားပြေးမလို့ရွာပြင်ကဆုံးမအကြောင်းသိကျင်လို့မင်းတို့များသိမလားလို့လာမိတာသိမသိဘူးဗျကိုချက်ကြီးကဘာလို့မလို့လဲငါတို့ကိုနှိမ်နှင်းမလို့ဝါတို့ကိုချက်ကြီးဆုံးမအောင်နှိမ်နှင်းတော့မယ်ပေါ့ဟုတ်လားကျွန်တော်တို့ရောဘာကူညီပေးရမလဲဗျမိဝိုင်းမေဒေါက်ခင်ဝိုင်းကကြီးတော်များနေတူအိမ်ပေါ်မှာစကားကောင်းနေကြတယ်ခင်ဝိုင်းငါရွာမှာအခုတလုံး
မဟုတ်တရုတ်တွေကြားနေရတယ်တော့ညီတို့ရွာများဘာတန်းဟန်မှမကြားရဘူးဘာများလေကြီးတော့ရဲ့ကျုပ်လေပြောပါအောင်တော့သူတို့ပြောနေအောင်မိဝိုင်းကဘေးကနေနားထောင်နေလိုက်တယ်ဆုံးမတယ်လေဆုံးမရှိတယ်ရှိရနဲ့အတန်တွေစုနေတာအဲ့ဒီဆုံးကဘာတူလဲဆိုတာကြီးတော့များသိလားဝေဆိုတဲ့ကလေးမလေးလို့ပြောတာပါပဲဟဲ့ချောချောလေးကဘလို့လို့ဆုံးပြစ်မလဲနော်အဲ့ဒီကလေးမရွာပြစ်မနေရလေဟာမဝေဆိုတဲ့အမကြီးလားမသိဘူးဟိုကောင်လေးကိုတွေ့ရင်ပြောပြရမှာမဟုတ်ပါဘူးအခုပဲသွားပြောမယ်အမေသမီးဖိုးတို့စီကိုခဏသွားအောင်မေသွားပြီနော်မေဟဲ့မိဝိုင်းညီစောစောပြန်လာခဲ့ဦးနော်အော်ဒီကလေးမတော်တော်အဖေါ်မင်းမလားကလေးတွေကိုလေငါတို့ရွာပြင်မလာစေနဲ့ပြောထောင်တော်ကြဆုံးပြူစားထောင်မေငါလည်းပြောင်းမယ်ခင်ဝိုင်းကြီးဟုတ်ကဲ့ပါကြီးတော်များရဲ့ကျုပ်ပြောထားလိုက်မယ်သမီးကိုတွေ့ရင်လေခုဆုံးမပြီးပါအောင်ကြီးတော်ကြီးအေးပါဟဲ့ငါမိဝိုင်းကိုတွေ့ရင်ဆုံးမပြီးမယ်အခုတော့ပြန်ပြီအေးတစ်ဖက်မှာလေဘိုးကြီးအောင်ဖူးနဲ့မောင်ဖူးတို့ချောင်းထဲမှာရေကူးနေကြတယ်အောင်ဖူးရဆုံးမတဲ့မင်းသိလားအောင်ဖူးကရင်းငုံလိုက်တယ်ပြီးတော့ပြန်ပေါ်လာတယ်ကြားတော့ကြားတာရွာပြင်ကဆုံးမဆိုလားပါလားသူကတော်တော်လှရလို့ပြောတယ်ကွာဟုတ်လားအဲ့ဒါဆိုမဝေဆိုတဲ့အမကြီးလားမသိဘူးအိမ်မှာချော့တယ်လေကွာဟေးမင်းတို့ရောဘလို့မြင်ကြလဲမိဝိုင်းတယောက်သူတို့ဂျာမင်းနာစပိန်ဖြတ်နေလာတာကိုဘိုးကြီးမြင်လိုက်တော့လှမ်းစားလိုက်တယ်စပိန်ကြီးကဘိန်းလည်နေရဲ့ပြိုအောက်ဘူးဘာကောင်စပိန်နင်းလာလေကွာနှံပြီးစုပ်ပါကျွဲကြီးအိုင်နဲ့လူးနေတဲ့ကောင်နေရများနင်းတို့ချိုးနေရဲ့ကြီးကကျွဲကြီးကြီးဆိုတာသိရလားတကယ်ကိုစိတ်ပြက်စရာညွန်စရာကြီးဝေါ့မိဝိုင်းပြောမှနင်းကိုကျင်းလိုက်တော့ကျွဲတွေကသူတို့ချိုးနေတဲ့ချောင်းနဲ့ကြီးတွေပါချနေရတွေ့လိုက်တာကျွဲချောင်းနေရဲ့ငမှုသမားဦးငွေကစကားလှမ်းပြောလိုက်တယ်ဟာအယူကောင်လေးတွေကျွဲတွေကြီးပါချနိုင်မမြင်ပဲရေတောင်ကူးနေလိုက်သည်ဟာဦးငွေအချင်းယုံနေတာတို့ကိုမပြောဟဲ့အောင်လေကုန်းမော်ပြန်နေကြထွီငါအိမ်နဲ့ဘလို့ကျင်းလိုက်ပြီးဖွိထင်တာငါလေးဒါကြောင့်ကျွဲကြီးစော်နန်းနေပါတယ်လို့နေပြောလीကွာမင်းကလေအနဲ့ရှူမီများနေလိုက်သည်ကုန်းမော်မြန်တက်ခဏကြာမှာတော့မိဝိုင်းကဖိုးတူအိမ်ကိုရောက်လာတယ်ငါသိပြီဖိုးတူဆုံးမဘာတူလဲဆိုတာအမလီရဲ့မောတာအေးငါလည်းသိရလေနေရအဲ့ဒါပြောချင်လို့ဒီထိလာလားငါတော့ဟိုကောင်တွေကိုသွားပြောမလို့အော်ငါအပြင် तू မသိကိုထင်လို့လာလိုက်တာအေးပါဟဲ့သွားမယ်ဒါဆိုလေဟိုကောင်နေစီကိုဒါလို့နေဖိုးတူနဲ့မိဝိုင်းနှစ်ယောက်သာထွက်လာခဲ့ကြတယ်တော်ဘောကသူ့မိခိုင်းလို့နောက်ဘေးရေကမှာဝိတ်လျှော်နေအောင်ငပိကဘေးကနေစကားတွေပြောနေတယ်ဟဲ့အောင်မင်းလျှော်ကွာမင်းအိမ်ကလည်းကြားချက်အဲ့မကြီးကိုသွားကြောက်ပါမယ်ဆိုကမှဟာအေးပါကွာမင်းကလေလူဝပိန်တလောင်စိတ်ကြီးပဲဒီလိုအလုပ်တွေငါခုမှလုပ်ဘူးလားကွာမားသားကြီးကွာတကယ်ပါပဲဖိုးထူတို့ကသူတို့စီကိုရောက်လာကြတယ်ငပိမြင်လိုက်တော့မင်းတို့စိုးမအကြောင်းငါပြောပြမယ်ငါတော့ဆရာချက်ပြောလို့သိရလားအမေဆရာချက်ဆိုပါလားပြောပြပါဦးဒါဆိုလေစိုးမအကြောင်းဒီလိုကွာမဝေရတော်တော်ကြောတာဟိုသူ့လားကွာဘယ်လိုပြောရမလဲသူ့အသက်ကဘယ်လောက်လဲဆိုတာ तू လည်းမသိဘူးတရွာလုံးလည်းမသိကြဘူးပို့ဆိုတာဟာ तू ကငါတို့ရွာသူမဟုတ်ဘူးလေနောက်ပြီးညနေဆိုရင်ဟီဟာအတန်တွေကြားနေရတယ်တဲ့ပြီးတော့မင်းတို့တွေးကြည့်ကွာမိန်းကလေးတယောက်တည်းရွာပြင်မှာဘလို့တက်တိနဲ့နေရတာလေငါမကြောက်တတ်သူတော့တွေးရင်းနဲ့ကြောက်လာတယ်မင်းပြောရလေဟုတ်တယ်သူ့အိမ်မှာဂူကြီးနှလုံးရှိရလေ तू အဲ့ဒီဂူကြီးပေါ်တက်ပြီးလက်ကိုအကြိုင်းကြည့်နေတတ်တယ်ကွာဒါဆိုလက်စီကစွမ်းယူနေရနေမှာနောက်ဆိုလူတွေကိုပန်းပြီးအမလေးကြောက်တယ်မတွေးရပါဘူးဗျာဒါနဲ့ကိုချက်ကြီးစီသွားကြရအောင်လေသူဆိုရင်ပို့သီးလောက်မှာနော်တိုးပေါ်လေးအဝိရှော်တာမပြီးသေးပဲနဲ့သူတို့နဲ့အတူချက်ကြီးစီကိုထွက်လာလိုက်တယ်ကိုချက်ကြီးတယောက်တော့ဘုံကြီးကျောင်းကဓမ္မယုံထဲမှာတရားထိုင်နေရပါဟဲ့နေသူတရားထိုင်နေရဲ့ကွာတို့တွေပြန်ကြတာကောင်းပြီကြည့်ရတာအကြာကြီးထိုင်အောင်မလားမသိဘူးအေးကွာသူ့ပုံကြည့်ပါဦးအယိုးစုကြီးပုံသားကကြာနေရပဲပိန်ချုံးနေတယ်လို့ပဲနော်အလေးကြာနေရပဲကွာအဲ့မဟုတ်ပါဘူးတိုးပေါ်ရဲ့တန်ချောင်းတော့လုပ်ပါချက်ကြီးလေးသူတို့ပြောနေတော့တရားဆက်မထိုင်ရတော့ပဲရက်လိုက်တာတော်ပါတော့ကွာမင်းတို့ပြောနေရလေငါရစရာဘူးမရှိတော့ကဲဘာကိစ္စလဲစုံးမလေးကိုချက်ကြီးအေးတာနေငါ့ကိုပြောထားတာရှိတယ်ကွာ
အဲ့ဒီဆုံးမနဲ့ပတ်သက်နေရဘယ်လိုများလဲဆရာချက် तू ကမိဝေကိုကြိုက်နေရလေမိဝေကပြောတယ်တာတင်ကိုသူ့ရဲ့လှပတဲ့လိုဝက်ချက်ပြောပြမှာတဲ့အဲ့ဒါသူဒီညအဲ့ဒီကိုသွားမှာအော်အဲ့လိုလားငါတို့ရေလေအဲ့ဒီညကျရင်လိုက်ချောင်းတင်နေမတင်ဘူးလားဟုတ်တယ်ငါလည်းသိချင်တာသွားကြမလားကိုချက်ကြီးငါမလိုက်တော့ဘူးလေကလေးတို့ဒီညတရားထိုင်စရာလေးရှိလို့နေလည်းမကောင်းဘူးကွာမင်းတို့ပဲသွားလိုက်ကြတော့ဘိုးကြီးတို့အဖွဲကတော့တစ်ပင်အောင်မှာထိုင်နေကြတာပါကွာရားလိုက်တာတကူလုံးရားရံနေရပဲစောမျိုးစားတာများလားဟုတ်တယ်ငါလည်းရားနေရစုံးမလေသူ့အကြောင်းပြောနေတာကြားသွားလို့လွတ်လိုက်တာထင်တယ်နော်ဟုတ်လို့လားကွာမဟုတ်ဘဲနဲ့မပြောနဲ့ဟုတ်တယ်ဆရာဘိုးကြီးကစုံးနေရသူတို့အကြောင်းပြောနေကြားတယ်တဲ့ချောင်းချားမြောင်ချားမကြားပါစေနဲ့လို့ပြောရတယ်တဲ့အဲ့ဒါကြောင့်ကြားပြီးလောက်တာလားမသိဘူးဟိုရားချက်ကလက်လံကွာဒါလို့သာဆိုသူ့ကိုတောင်းမှန်ရတော့မှာပေါ့ဘယ်လိုလုပ်ကြမလဲငါတို့ကိုကြီးတာနေနဲ့လိုက်သွားလိုက်ကြမယ်တောင်းမှန်ဖို့ကိုလေဟုတ်ကဲ့ဆရာဘိုးကြီးအဲ့ဒီကြောင်သဘောတူလေဒါဆိုကိုကြီးတာနေစီကိုသွားကြမယ်သူတို့အဖွဲ့လေကိုသားနေစီကိုထွက်လာလိုက်ကြတယ်ကိုသားတင်ကလေရဲရတက်ပင်အောင်မှာအချစ်တချင်းတွေကိုစုနေရပါအတောင်မှန်ပိုင်ဝေးစီကိုဟိုးဖိုးထုတို့လေကိုသားတင်တို့တင်းနာရောက်တော့သူတို့တဲ့ရင်ရှောက်နေတဲ့ဘိုးကြီးတို့ကိုတွေ့လိုက်ရတယ်အဲ့ဒါနဲ့တက်တက်လေးပုံပြီးနားထောင်နေလိုက်တာကိုသားတင်ကမမဝေကိုတတိယနေရလားတတိယရတဲ့လွမ်းတာပေါ့ကွာဟဲ့မိဝိုင်းကပုံနေရနီးအမလေးဟဲ့မသိရင်ရီးစားတွေကြနေရပြီလွမ်းတာပေါ့တဲ့ရောစရာကြီးတတိနေစမ်းမှာမိဝိုင်းရတာတင်ကမျက်နှာကြီးပြုံးလို့သူကဆုံးမဆိုရင်တော့ငါစုံလေးလုတ်ပေးလိုက်မှာအဲ့လိုပါဆိုငါဟာစေးမမီတော့ဘူးဟာကိုကြီးတင်ညာအမဝေစီကိုသွားမိကြတယ်ကျွန်တော်တို့လည်းလိုက်မယ်လीရလားတာတင်ကသူတို့ကိုမယုံတယ်လို့ကြည့်လိုက်တယ်ဘာလို့မလုပ်လဲကွာငါဘာသာသွားလို့ရပါတယ်ပေါ့ပါဦးဗျအမဝေကချောတယ်ကြားလို့လေမြင်မှုရအောင်လိုက်ကြည့်ခြင်းလို့အေးပါလိုက်ပေါ့ငါနဲ့ဝေးဝေးတော့နေနော်ကိုချက်ကြီးမပြေရှင်းတာကိုငါပြေရှင်းပြမယ်အမဝေကဆုံးမဟုတ်မဟုတ်ဒီညဖော်ထုတ်ရမှာတူဘုံကတော့ဖိုးထိုးကြောင်မကြိုက်ဖြစ်နေတယ်တခြားနည်းလို့ကွာဒါကြီးကကြောက်စရာကြီးငါတော့မလိုက်ရပါဘူးဖိုးထိုးဒါဆိုမင်းကဘိုးကြီးတို့အဖေနောက်ကလိုက်သွားမှာပေါ့အေးလေငါပဲမဟုတ်ဘူးလေကွာမင်းတို့ကောင်းနေလေပါရဲ့လေစိတ်ဝင်စားစရာပဲနော်ငါတို့လေအခုတော့သွားချင်နေပြီတာတိအိမ်မှာဘိုးကြီးတို့၃ယောက်ရောက်နေကြတယ်အမေဝရိယကောင်းလာကြလားအဲ့ဒါမကောင်းလားကိုကြီးတာနေကကျွန်တော်တို့မဝေအကြောင်းပြောလို့ရတာပေါ့။အော်အရေးတွေမှာရရတာ။ဘိုးကြီးလည်းကြောက်ကုတ်လိုက်ရင်မက်ကုတ်လိုက်လုံနေတယ်။မင်းတို့ကောင်နေငါကြည့်နေရ။ဘာလို့အဲ့လောက်ဒီကုတ်နေကြလဲတပြင်းပြင်းနဲ့မင်းတို့တွေဝဲတွေပေါက်နေကြလား။ဟာဘေးရတာအပြည့်နာစားတနေရာမှမရှိပါဘူးဗျ။အေးပါကွာကုတ်မင်းတို့စားဖို့လက်ဖက်တုပ်ပေးမယ်ခဏကုတ်ပြီးစောင့်နေကြ။ဟဲ့နေသူပြောသလိုငါတို့ဝဲပေါက်နေရလားမသိဘူးကွာ။မဟုတ်တာဘာလို့ဝဲရပေါက်မှာလဲအောင်ဘူးကတတိယသွားတယ်ဟာဟဲ့အောင်နေကိုကြီးဘွေငါတို့တွေကျွဲကြီးရည်ကူးကြသေးရဲ့လေကွာတာတင်ကနဘတ်တော့ပကံချပေးလိုက်တယ်စားကြပြီးရင်ငါတို့သွားကြမယ်ကဲစားပြီးမှမလိုက်တော့ဘူးတော့မပြောအောင်နော်ဘယ်လိုလုပ်မှလဲဆရာဘွေစုံးပြူစားတာမဟုတ်ဘူးဆိုတာသိမိလေလိုက်သွားအောင်မလားဟေးဘာရီတို့တူပြောနေကြရလေလာထားကြသွားကြမယ်သူတို့လေသူများလက်ဖက်တော့စားပြီးပြီဆိုတော့လိုက်ကျင်မဲနဲ့လိုက်သွားလိုက်ကြတာတာတင်တို့အဖေထွက်တော်တာမြင်တော့ဖိုးထုတို့လေနောက်ကလိုက်လာကြတယ်ဖះသားကြမပါစုံမငါတို့ဘာမှမလုပ်ပါစေနဲ့ကဲတင်ပေးပါမင်းကလေကွာဘာလို့ကဲတင်ခိုင်းနေရလဲငါတို့ကဘာဖြစ်နေလို့လဲအေးလေကြောင်တောင်တောင်နဲ့ဝက်ကြောင်မိဝိုင်းနင်းပြောထားအောင်မို့ငါဖះတနေလို့ဘာမှမပြောသေးတာဖះဒီလိုနဲ့ရွာပြင်နားမှာရှိတဲ့မပွေတို့အိမ်ကိုရောက်လာပြီးတာရီကတော့အိမ်ထဲကိုဝင်သွားလိုက်တာဟဲ့မင်းငါတို့ပြန်ကြမယ်အဲ့ဒီပဲအိမ်မော်တက်သွားပြီငါတို့လည်းကျွဲကြီးရေကြောင်ဖြစ်တာသိပြီပဲဟာတို့နဲ့မဆိုင်တော့ဘူး let's go မယ်သူတို့၃ယောက်ကတာရီမသိအောင်ခိုးပြန်သွားကြတယ်တာရီနဲ့ဘိုးကြီးတို့နောက်လိုက်လာတဲ့ဖိုးတူတို့အဖွဲ့လေးသူတို့ကိုကြည့်ပြီးဘာလို့တော့မလဲမသိဘူးကိုတာရီမသိအောင်အနည်းကနေသွားကြည့်အောင်ဟဲ့အောင်နေအေးဟုတ်တယ်မဟုတ်ရဲ့အိမ်နာသွားရအောင်ဖိုးထူးတို့လည်းအိမ်နာကိုသွားလိုက်ကြတယ်
ဝေးဟင်းဟင်းဝေးလို့ခေါ်မယ်နော်ဝေးပြောတဲ့လိုအပ်ချက်ကိုပြောပြတော့လေဒင်းနေလဲရှောင်းနေပြီအာရောစရာကြီးကွာသူ့ကိုယ်သူဒင်းနေနဲ့လိုအပ်ချက်ကမဝေလက်တည်းကဘူးလေးလားမသိဘူးကွာအေးဟုတ်မယ်ဟာမဟုတ်ဘူးဖို့တို့ရဲ့အဲ့ဒါဖားလို့ခေါ်တယ်ဖားဒီမှာကြည့်ဒီတောင်းထဲမှာကျမငယ်စဉ်တွေကသုံးဆွဲလာတဲ့လှုပ်ဝက်ချက်ရှိတယ်ကျမခုလိုလှပနေရခြင်းရဲ့လှုပ်ဝက်ချက်ပေါ့ဟုတ်လားမဝေဒါကြောင့်မင်းလာနေရဘူးဘာများလဲကွယ်ဟေးဘာကြီးဖြစ်မလဲမသိဘူးကွာငါတော့လေလူကောင်းကြီးတင်နေတွေးရများလားဒါမှမဟုတ်ညလုံးကြီးလားဂါရာစာရွက်ကြီးလားဟယ်ရီပိုတာတွေကလို့စုံထုတ်တယ်လားမော်ထုတ်တယ်လို့ပါရှင်သိကျင်နေပြီမလားကျမပြပါမယ်ဒါပေမဲ့ဘယ်သူမှမပြောရဘူးလို့ဂတိပေးရမယ်အေးပါဝေရဲ့ဒီနေ့ဂတိပေးပါရဲ့ပြဝန်သာပြစမ်းမှာသိကျင်နေပြီဟုတ်ပါပြီပြပါမယ်စိတ်ကိုညင်ညင်ထားရှင်တကားမှမမြင်ဘူးလားဆိုတော့စိတ်လုံရှာမှာစိုးတယ်ဟာစိတ်လုံရှာမှာစိုးတယ်ဆိုပဲပြတော့မှာဟောတောင်းကိုဖွင့်နေပြီနောက်ဆုံးမှာတော့မဝေကဖာသေးကိုဖွင့်လိုက်ပြီးအထက်ကပစ္စည်းတစ်ခုကိုထုတ်လိုက်တယ်ဒီမှာလေးတာတင်အဲ့ဒါဘာကြီးလဲမဝေအဲ့လေနင်ကလည်းမကြောက်ဘူးလားရုပ်ရင်တာပျောက်တဲ့စီးလေကျမအဲ့ဒါတောက်နေလို့ခုလိုလှပနေရဖိုးတူတို့အခွက်လေရေကျင်တာမအောင်နိုင်တော့ပဲရေးလိုက်တော့ပိန်ထားတဲ့ဒရန်ကြီးကကွာကျသွားတော့တာအမလီတရေတော့ကိုသားတင်ကတော့ဘာမှမကြည့်တော့ပဲတရေထင်ပြီးထွက်ပြေးတော့တယ်တရေမဟုတ်ပါဘူးမမဝေရဲ့ဟိုကျွန်တော်တို့ပါနင်တို့ကဘာလာလုပ်နေကြလဲကလေးတွေစုံးမလို့ပြောလို့လေလာချောင်းတာပါမမဝေရဲ့အခုတော့ပြေးပြီနော်တတမမဝေဘော်ရာတို့ပြေးကြဆိုဟိနင်းလေခင်တခုမှတော့ဖိုးတူမီဝိုင်းတုပ်ပေါ်နေငပိန်တို့ကထုတ်စီတိုးတန်းကစားနေကြတာပါကစားနေမီဝိုင်းကခြေထောက်ခောက်ပြီးတော့ချော်လေးသွားတယ်အမလီအာနားလိုက်တာဟဲ့ငါ့ကိုလေထူးကြပါအောင်ဟာဒီမှာခြေထောက်ခောက်သွားပြီဖိုးတူတို့အားလုံးလေးမီဝိုင်းနောက်ကိုပြေးသွားလိုက်ကြပြီဖိုးတူဟာမီဝိုင်းရဲ့နင်းရလေခါတိုင်းဆော့ရင်လေချော်လဲနေကြပဲဥစ္စာအခုမှဘာတွေဖြစ်နေရလဲအေးလေနင်းရလေအခုမှဖြစ်ဘူးတာကြလို့အဖြစ်ကိုသေးတယ်မိဝိုင်းကလည်းသူနာနေတာဝိုင်းပြောနေကြတဲ့အတွက်စိတ်တူတူနဲ့ပြောလိုက်တာဟဲ့အခုကတကယ်နာတာဟဲ့ခြေထောက်ခောက်ပြီးတော့လဲသွားတာအေးနင်ခြေထောက်ထောက်ဖို့လွယ်ဦးမှာမဟုတ်ဘူးဟာအေးငါစဉ်းစားနေတာမနှက်ပြန်ကြောင်းပြရမလားလို့ခြေထောက်ခောက်တာလေးဟာခြေကလေးတရေမှကြာဘယ်နဲ့လို့မှာသူဆိုလေခြေထောက်တွေလိမ့်နေရတော့သူ့လို့သူလုံးနိုင်သေးတရေချောက်ဖို့လေဟဲ့တရေရတရေလူကလူလေငါကလူဟဲ့နားတက်တယ်ငါတကူကြံရပြီဟိုသူခြေထောက်လိမ့်နေရတော့ဘလို့တိခတ်နိုင်လဲဆိုတာနီးလက်ရှိမလားလို့လေငါတို့ခြေကလေးတရေမကိုခေါ်ပြီးတော့အင်တာဗျူးကြမလားဟာမင်းတို့ကလည်းစလာကြပြန်ပြီကွာငါကြောက်တယ်ကွာဟိုတရေတော့တကူတကကြီးခေါ်မနေချင်ပါဘူးကွာတော်ပြီငါပြန်တော့မှာမင်းကလည်းကြောက်မယ်ဆိုတာကြီးပဲလာစမ်းပါကွာခြေကလေးမစီကခြေထောက်မနာနီပြန်ပြေးရင်လေငါတို့ဘူးတူတာရတာပေါ့ကွာအေးငါလည်းစိတ်ဝင်စားရင်ငါတို့ခြေကလေးတရေမကိုခေါ်မိကြမယ်အကြောက်တန်နဲ့တုပ်ပေါ်ကတော့မိုးချုပ်တော့မယ်ဟာနေရဝင်နေပြီပြန်ကြတာပဲကောင်းပါလေကွာအရန်မမောင်ကြီးပြန်มาပါဟာလာစမ်းမှာတုပ်ပေါ်ရမင်းကိုပြောနေအကျိတ်ကြတယ်တုပ်ပေါ်လေဘာမှမပြောတာတော့ပဲနဲ့ကန်လဲနဲ့ဖိုးထူတို့ကြောင်ပါသွားရတော့တာဖိုးထူတို့လည်းခြေကလေးတရေမကိုခေါ်ဖို့ထွက်လာကြပြီးလမ်းတနေရာရောက်မှာတော့အားလုံးလေးရက်လိုက်ကြတယ်ဒီနားလောက်ဆိုရင်အဆင်ပြေပြီကွာလူလဲရှင်နေမိုးလဲကျုံနေပြီဆိုတော့တရေလဲထွက်လာတော့တယ်အေးဒါဆိုခေါ်လိုက်တော့လေအေးမြက်ခေါ်တော့ငါတော့လေတေချာမောက်လောင်းရဲတယ်ခြေကလေးတရေလဲသူ့ခြေထောက်နာကြောင်ပြောလိမ့်မှာမယုံရင်စောင့်ကြည့်ငါတက်တည်ပြမိဝရင်နေမလဲတက်တည်ပြချင်တာနဲ့တရေပါခေါ်ရတယ်လို့ဟိုကောင်နေရလေအလိုတူလိုပါတွေပဲကဲတော့ကြတော့ငါစခေါ်တော့မှာခြေကလေးမတရေဖိုးတူတိုင်မင်ခေါ်ပြီးရနဲ့မိဝိုင်းတို့လည်းညားဘက်ကြီးတိုင်မြိုင်အော်လို့လိုက်ခေါ်လိုက်ကြတာခြေကလေးမတရေအဲ့လိုအော်ခေါ်ပြီးခလန်းလန်းကနေခုံစောနဲ့ခြေကလေးတရေမကကြောက်စရာအော်တန်ကြီးနဲ့တူဖိုးတူတို့စီကိုရောက်လာခဲ့တာခြေကလေးမတရေကမြောင်းကြီးလားမြောင်းငယ်လားဟိုအမတရေခဏနေပါဦးကျွန်တော်တို့ကအမကိုကစားဖို့ခေါ်တာမဟုတ်ဘူးဗျမင်းကုန်းလေးတွေမေးချင်လို့ဗျဒီလိုဗျ
ကျုပ်တို့ထုတ်စီတိုးရန်ဆော့ရင်နဲ့ဒီကမိဝိုင်းကကြောလဲသွားတာဗျာသူ့ခြေထောက်တစ်ပတ်ခောက်သွားတယ်မိဝိုင်းကသူ့ထိခိုက်သွားတဲ့ခြေထောက်နဲ့လမ်းလျှောက်ရင်နာမှာတဲ့အဲ့တော့ကျုပ်တို့ငင်းကြရင်နဲ့ခြေကလေးတည်းရဲ့မရောခြေတစ်ပတ်တည်းနဲ့ရှောက်သွားနေရတာနာမလားဆိုတာသိကျင်လို့ခေါ်မေးလိုက်တာပါခင်ဗျတည်းရဲ့မလေးတလူကြားလိုက်တော့စိတ်တူသွားပြီးပြောလိုက်တယ်အောင်မေရဆဆမင်းတို့လိုမလောက်လေးမလောက်စားလေးတွေကများငါ့ကိုပြောင်းတယ်လို့ပြက်တယ်လို့နဲ့ခေါ်ပြီးဟိုဟာမေးချင်ဒီဟာမေးချင်နဲ့မေးတယ်ပေါ့ဟိုပြောင်းတော့မဟုတ်ပါဘူးကျမအတွက်တကယ်ရေးကြည့်လို့ပါခြေကလေးတည်းရဲ့မသာခြေထောက်ထိခိုက်သွားရင်လမ်းလျှောက်ရတာဘလောက်ခက်ခဲကြောင်းမပြောလို့ရှင်သူတို့ကယုံကြမှာမဟုတ်ဘူးရှင်ဟဲ့မိဝိုင်းငါတို့မယုံလို့မပြောမိဘူးနော်ဘာမှပြောမပြနိုင်ဘူးဟေ့ငါတယောက်တည်းပြင်းလို့စော့စရာတကယ်ချင်းရှာအောင်ရောက်လာတာငါတရေချောက်ပြရင်နင်တို့ကကြောက်မယ်ပေါ့ဒါဆိုငါလည်းအပြင်းပြေတယ်အခုတော့နင်တို့ကငါ့ကိုမကြောက်တဲ့ပြင်ငါစီရပါအင်တာဗျူးနေကြတာတော်တန်တိတ်ကိုအောင်ခြေကလေးနဲ့မနှဲလျှောက်နေရတာအာရှာဒင်းလိုမိတာဖြေးရအောင်ပါလေအန်ဩပါတော့တရေမလေးပြောဆိုပြီးစိတ်ဆိုးလို့နေရာနေထွက်သွားလိုက်တော့တာဖိုးထူကဟင်မပြောပြနိုင်ဘူးဆိုပြီးတော့သူပဲပြန်ပြေးသွားတယ်ကဲနင်တို့ငါ့ကိုရှုံးပြီမလားတရေမတော့လာရတာမလွယ်ဘူးတဲ့အေးပါဟာနင်းမှန်ပါတယ်ငါတို့ပဲအရှုံးပြီးတယ်ဟုတ်ပလားမင်းတို့သိကျင်တာသိရရင်လည်းပြန်မယ်ကွာမိုးချုံနေပြီကွာလူကြီးတွေစိတ်ပူနေမှာအော်အေးဟုတ်တာပဲတော်မှောင်လာပြီဒါဆိုလေပြန်ကြမယ်ကွာအားလုံးလေးညမှောင်လာတော့အိမ်ရောက်ရင်စုခံရမှာစိုးတာနဲ့ခက်သက်သက်ရှောက်လာခဲ့ကြတယ်အားလုံးလေးအိမ်ပြန်ဖို့မြန်လျှောက်လာကြရင်လမ်းတစ်နေရာအရောက်အတော်ကြီးတယောက်ကိုတွေ့လိုက်ကြတာအတော်ကြီးကကြောပြီးပြီးလမ်းဘေးကဂျုံနေတဲ့ဟိုရှာတီရှာလုံနေတော့ဖိုးထူးတို့လည်းတွားဆက်စုကြပြန်နေဖိုးထူးကအတော်ကြီးဘာရှာနေရတော့ဗျညာကြီးမို့ချုပ်မိမပါဘာမပါနဲ့မြင်ရောမြင်ရရဲ့လားဗျဟုတ်သားပဲတော်ရဲ့အရှိမကြည့်ရင်မနှက်မှရှာပါလားဗျငပိန်တို့ပြောတော့အတော်ကြီးလေးဖိုးထူးတို့ဘက်ကိုလှည့်လာတယ်တခြားတော့မဟုတ်ပါဘူးသားတို့ရဲ့အတော်ရဲ့လက်လေးတစ်ပတ်ပျောက်သွားလို့အဲ့ဒါဘယ်နားမှများရှိမလဲလို့ရှားနေရပါဟိုသားတို့အချိန်ရရင်ကုရှာပေးကြမအောင်လားဖိုးထူးတို့လည်းအဲ့ဒီကြမှာတရေမန်းသိပြီးကြောက်လန့်အံ့ဩသွားကြတယ်တော့ဘောကဖိုးထူးတရေဟာဒါတော့ငါတကယ်ကြောက်တယ်နော်မခေါ်ပေးရှောက်လာတာပြေးကြရအောင်ဟာတော့ဘောရမင်းရလေတရေဆိုရင်ကရုံငင်းတွေကိုဖြစ်ကုန်အိမ်တွေလေးလည်းထဲအောင်ပါပေါ့ဟုတ်ကဲ့စိတ်တော်မရှိပါနဲ့ဟိုကျွန်တော်တို့လည်းအိမ်ပြန်ဖို့နောက်ကျနေလို့ကူတော့ရှာမရတော့ဘူးဗျတကယ်လို့အတော်ကြီးတရေမှကူညင်လို့ရဲဆိုလှုပ်ပေးနိုင်နေသူတို့သိတယ်ခေါ်ပေးရမလားဗျအေးကွယ်လှုပ်စမ်းမအောင်အတော်လေးတယောက်တည်းဆိုတော့ရှာရတာပြေးနေတာဟုတ်ဒါဆိုကျွန်တော်ကူညီပေးနိုင်မယ်လို့ခေါ်ပေးမယ်နော်ဖိုးထူးလည်းအဲ့လိုပြောလို့အတန်ကျဲကျဲနဲ့ထအောင်လိုက်တယ်ခြေကလေးတရေမရေခြေကလေးမတရေအဲ့လိုអော်လိုက်တော့ခြေကလေးတရေမကရောက်လာရှာပြန်တာအော်ငါ့ကိုခေါ်တာဘသူများလဲလို့မင်းတို့ပဲဟိုဒီလိုပါဒီကတော့ဘာမှမင်းမလို့မဟုတ်ပါဘူးဟိုဒီကလက်တစ်ပြက်ပြက်တရေမကသူ့လက်ရှာနေရတယောက်တည်းပြင်းလို့ဆိုလို့အဖော်ရအောင်ခြေကလေးတရေမကိုခေါ်ပေးလိုက်တာပါခင်ဗျဟုတ်တယ်ဗျတရေချင်းရိုင်းမနစ်နေနဲ့ကုညီပေးလိုက်ပါဗျာနော်ခြေကလေးတရေမလေးလက်တစ်ပတ်ပြက်တရေမကိုကြည့်လို့ကိုချင်းစာသွားပြီးပြန်ပြောလိုက်တယ်အေးငါလေးလီတယောက်တည်းဆော့ပြီးမဲ့သူမရှိတော့ပြေးနေရတဲ့အတော်ပဲအခုတော့တရေပေါ်တယောက်ရတာမို့ငါတရေတငယ်ချင်းလက်ကိုငါပဲကူရှာပေးလိုက်ပါမယ်မင်းတို့ပြန်တော့သွားဟုတ်တယ်အတော်လေးပြေးနေတာအခုတော့အဖော်ရပြီသားတို့ကျေးဇူးတင်လိုက်တာကွယ်အော်တရေမတော့တငယ်ချင်းပေါင်းသိရှိဖို့လိုသေးတာငါမလေးနင်တို့လိုတငယ်ချင်းတွေရှိရတဲ့အတွက်အများကြီးကုန်ယူတယ်ဟာနောက်ဆုံးတော့အခုမှငါတို့ရဲ့တန်မိုးနင်နားလေတယ်ပေါ့တောင်းမအကိုလူမအဝတ်တရေမအပေါင်းဖော်ဆိုတာငါနားလေသွားပြီပေါ့ကွာပေါက်ကရရှောက်ဆက်လိုက်တဲ့တူဘောစကတ်ပုံကြောင့်ဖိုးထူးတို့တငယ်ချင်းတွေလည်းစိတ်လွတ်လက်လို့ရီမောလိုက်ကြတော့တယ်မနက်ခင်းတစ်ခုမှမိဝိုင်းငပိန်နဲ့တုပ်ပေါ်တို့လမ်းလျှောက်လာကြတယ်လမ်းတနေရာရှောက်မှာတော့ဖိုးထူးကိုမြင်လိုက်ကြတာမိဝိုင်းကဟဲ့ဟိုမလာနေတာဖိုးထူးမလားအေးဟာဘာဖြစ်လာလဲမသိဘူးနော်မျက်နှာလည်းမကောင်းသလိုပဲအေးမေးကြည့်ရအောင်လေဖိုးထူးအနာလျှောက်တော့မိဝိုင်းကမေးလိုက်တယ်ဟဲ့ဖိုးထူးဘာဖြစ်လာလဲမျက်နှာလည်းမကောင်းပါလားအေးဘာလဲမင်းအမေဆူလိုက်လို့လားအမေကဆူတော့ဆူရဲကွာဒါမဲ့ငါလည်းမလုပ်ဘဲနဲ့အစုခံလိုက်ရလို့ပါကွာဘလို့ဖြစ်တာလဲ
ငါတို့ကိုလေပြောပြပါဦးဒီလိုငပင်ကအိမ်မလေးဟင်းတွေဇက်တိုက်ပြောက်နေတာအစကတော့သတိမထားမိဘူးနောက်ပိုင်းကျရက်စိတ်လာတယ်ကွာအဲ့ဒါနဲ့အမေကငါခိုးစားတယ်တင်ပြီးဒီရက်ပိုင်းစုခံရတယ်ဟာဒီမနေ့လေဘုံကြီးစွန်းလောင်းမှုညတွေကကြော်ထားတဲ့ငါးတွေမနေ့ကျမရှိတော့ဘူးလေအဲ့တော့ပုံငေါက်ခံရတာပေါ့ကွာဘုံကြီးစွန်းလောင်းမှုငါခိုးစားပါတယ်ဆိုပြီးတော့ပေါ့ဒါဆိုနေမစားဘဲနဲ့ဟင်းတွေကဘယ်ရောက်သွားတာတော့ဟဲ့ငါလည်းအဲ့ဒါပဲသိကျင်နေတာညတိုင်းစောင့်မှန်းမဲ့လောက်တာလဲအိပ်ပျော်သွားတယ်ဟာဒါဆိုဒီလိုလုပ်ပါလားငါတို့လည်းလိုက်ဆောင်ပေးမယ်လေမင်းတယောက်တည်းမဟုတ်တော့အပြင်းတော်ပြေးပြီးမိတ်ကျင်တော့ပေါ့ကြည်လဲလုံဖိုးတူရေတုပ်ဘောခေါ်သွားမှဟင်းနေမဟုတ်ထမင်းမှာပျောက်နေအောင်မေဟိမင်းကလည်းငါခိုးတော့မစားတတ်ပါဘူးကွကျွေးမှစားတာပါအေးပါကွာကျေးဇူးပါဒါဆိုဒီညတော့ငါ့အိမ်ကိုလိုက်ကြကွာဒီလိုနဲ့မိဝိုင်းတို့အဖွဲ့လေဖိုးတူအိမ်ကိုပါသွားကြတယ်တိတ်ဆိတ်တဲ့ညခင်းမှာအမောင်တို့ကတပြေးပြေးနဲ့ကြီးနှင်းဝင်ရောက်တာဖိုးတူကတော့တကူကူဖြစ်တော့မယ်ဆိုတာသိစိတ်နဲ့မျက်နှာမရွှေမလန်းဖြစ်နေတယ်တုပ်ဘောကဖိုးတူကမင်းကလေငါတို့လိုက်အိပ်ပြီးတော့အခုဒီမျက်နှာကလည်းမအိမ်မသာနဲ့ငါလည်းတွေးမိတွေးရတွေးနေလို့ပါကွာဒီညသာထက်ပြောက်သွားရင်အမေကထက်ဆူအောင်ပါကွာမင်းကလေအမေစုလဲဘာဖြစ်လဲမညွန့်ညင်ပါနဲ့ပုံမြင်အောင်ရှိသေးရဲ့လေအမေတော့ပါအောင်မိဝိုင်းရဘာပုံမြင်နေတော့ဒါလိုလေဟာဟိုးရှိရှိတော့မင်းတို့မင်းနာမတက်ခင်မင်းသားဘဝမှာသူကမဲတော်ကိုးကွယ်တဲ့ဆရာတော်စီမှာပညာသွားသင်ခဲ့ရတယ်အဲ့ဆရာတော်ကငါကြောက်ဆိုတိတ်ကြိုက်တာစုံဖုံနိုင်မပါမဖြစ်ပဲပေါ့ငါလည်းငါကြောက်ကြိုက်တယ်မင်းဆောင်စားငါတို့သိပါတယ်တော်ဘောရဲ့စကားပြောနေဝင်မဖြတ်စမ်းပါနဲ့ဟုတ်ပါဒါဆိုငါဆက်ပြောမယ်နော်တရက်ကြာမင်းသားကိုဆရာတော်ကငါကြောက်တပြားသိမ်းခိုင်းခဲ့တာဆရာတော်ဖုံးမဲ့နေကြမင်းသားလေးငါကြောက်ကိုတွားယူတာပေါ့အဲ့ဒီမှာငါကြောက်ကပျောက်နေပါလေရောမင်းသားကလည်းသူ့သေးချာသိမ်းသားကြောင်ရှင်းပြခဲ့ပေမဲ့ဆရာတော်ကတိုင်းပြည်တစ်ခုလုံးအုပ်ချုပ်စီမံရမယ့်လူကငါကြောက်တပြားတော့မထိမ့်သိမ့်နိုင်ရကောင်းလားဆိုပြီးချိန်နဲ့ဆော်တော့တာပေါ့အေးတကယ်ကလေဆရာတော်ကမင်းသားကိုစုံမတဲ့အနေနဲ့ရိုက်တာဟာငါကြောက်ပြားတပြားတော့မထိမ့်သိမ့်နိုင်သူတရက်ဘရင်ဖြစ်တဲ့အခါတိုင်းပြည်ကိုဘလို့မင်းလုပ်ပြီးအုပ်ချုပ်မလဲဆရာတော်ရဲ့စေတနာကိုနားလေတော်တဲ့မင်းသားသူဘရင်ဖြစ်တော့သူ့ရဲ့လက်ဦးဆရာဖြစ်တဲ့ဆရာတော်ကိုအစာရောင်နေဘွယ်ထူးနေနေတော့ကိုးဝယ်ခဲ့သေးတာငါဒီပုံမြင်လေးပြီးတော့အဓိကပြောချင်တာကဖိုးထူးပဲဖိုးထူးနင်လည်းနင့်မေကိုမညှို့ညင်ပါနဲ့ဟာနင့်ကိုစုရဲဆိုတာနင့်ကိုကောင်းစေချင်လို့စုံမရဲလို့ပဲသဘောထားလိုက်ဟုတ်နေမိဝိုင်းကဒီလိုကြလဲဟုတ်နေရောအေးပါဘာပဲဖြစ်ဖြစ်မင်းတို့ကျေးဇူးတင်ပါတယ်ကွာဒီလိုနဲ့စကားပြောနေကြပြီးညနေပြီးတော့ဖိုးထူးတို့၄ယောက်လုံးအိမ်ငိုက်ပြီးအိပ်ပျော်သွားကြတော့တာမနဲ့လည်းမိုးလင်းလာရောငပိန်ကနိုးလာပြီးအလန့်တကြားနေထဟော်တယ်ဟဲ့နေထားကြတော့ဟာစက်တောင်တိုးနေပြီအားလုံးလည်းလန်နိုးလာကြပြီးတော်ဘောကအိတ်ချင်မှုတူနေငပိန်ကဘာတွေထဟော်နေရလဲနားညစ်လိုက်တာကွာမိဝိုင်းလေတော်ဘောကိုတစ်ချက်ရှိုင်းလိုက်တယ်ထတော့ဟဲ့တညာလုံးစောင့်ကြည့်ကြမယ်ဆိုပြီးအခုတော့မိုးလင်းသွားပြီကောင်းရောအဲ့ဒါလေနေပုံမြေနားထောင်လို့အိပ်ပျော်သွားတာအောင်မနေပါတော့အိမ်ရင်မရင်မက်တယ်ပေါ့ဘာလဲငါ့ကိုလွှဲချနေတော်ဘောနဲ့မိဝိုင်းစကားများတာကိုနားထောင်ပြီးစိတ်ရှုပ်နာနေဖိုးတူကဟဲ့အောင်နေတော်တော့ဟာနောက်ဘေးကိုသွားကြည့်ကြရအောင်ဘာတွေဖြစ်ကုန်မလဲမသိဘူးအကုန်လုံးအထိတ်တလန့်ဖြစ်သွားလို့နောက်ဘေးစီကိုအကုန်လုံးအပြေးနှံလိုက်ကြတယ်မိဖို့အကြောင်းနဲ့ရောက်မှာတော့ဖိုးတူကထဟော်လိုက်တာဟာကိုမြန်ပြီကွာပါသွားမြန်ပြီဒီတကလည်းဒါဆိုရင်တော့မဖြစ်တော့ငါတို့ကိုချက်ကြီးကိုကုညီတောင်းမှရတော့မှာတရက်တွေဘာတွေဖြစ်နေမလွယ်ဘူးကွာအေးဟုတ်တယ်ကိုချက်ကြီးကိုခေါ်ရမယ်ငါတို့ကြီးဆိုအိပ်ပျော်သွားတာနဲ့တရက်ဆိုလေကိုချိုးသွားရင်ခံလိုက်ရမှာမိဝိုင်းပြောတာမှန်တယ်ငါကစင်အောင်အောင်နိုးတာမဟုတ်ဘူးရဲ့တရက်တာရှိလို့ကိုချိုးခံရရင်ငါထိတ်ဆုံးအောင်ဖြစ်မှာကွာကိုချက်ကြီးစီကိုသွားခေါ်ကြရအောင်ကွာဒီလိုနဲ့ဖိုးတူတို့၄ယောက်နေမော်စီယာချက်ကြီးအိမ်ကိုထွက်လာလိုက်ကြတယ်ချက်ကြီးရဲ့ရှိအဆောင်အားလုံးကဝိုင်းအောင်လိုက်ကြတာကိုချက်ကြီးဘာလုပ်နေလဲဗျခဏလောက်ထွက်ခဲ့ပါဦးကျွန်တော်တို့အကူညီလိုနေလို့ပါဗျချက်ကြီးကခက်တော့အိမ်ရှိထွက်လာတယ်ဘာဖြစ်ကြရတော့ကွာမင်းတို့ကလည်းနော်တခုမဟုတ်တခုဖြစ်မှာပဲငါစီပေါ်လာတယ်ကိုချက်ကြီးကလေဗျနောက်မှစိတ်ဆိုပါအခုကျွန်တော်ယုံလိုက်ခဲ့ပါဦးတရလားပါလားမသိဘူးဗျဟင်းတွေပြောင်းနေတာတပတ်10လောက်ရှိပြီဗျဟုတ်တယ်ဗျမနေ့ကကျုပ်တို့လိုက်ရပေးရလဲအကုန်လုံးအိပ်ပျော်သွားကြတာမနေ့ကပါသွားပါလေရော
ကျတို့တေးရအိမ်ငွေများချထားလားမသိဘူးနိုးကိုမနိုးကြီးသူတို့အဖွဲအကြောင်းတေချာသိနေရဲ့ကိုချက်ကြီးကမတုံမလုံးနဲ့ပဲပြန်ပြေးလိုက်တယ်မင်းတို့ကလေအဖိုးတွေကပြောပြန်ပြီမင်းတို့အကြောင်းမသိရင်ခံမှာကလတ်သေးကလတ်မောနဲ့အိတ်ကြလာများကဲလာသွားကြမယ်ဒီလိုပြောပြီးတော့မော်စီယာချက်ကြီးနဲ့အဖိုးထုတို့လည်းထွက်လာလိုက်ကြတယ်ညရောက်မှာတော့ချက်ကြီးနဲ့ဖိုးထုတို့လည်းတရဲကိုစောင့်မှန်းမှုရှင်နွေးတောက်လက်ဖက်ဆိုင်နဲ့ထိုင်နေကြတာညနေပိုင်းရောက်အိမ်တော်ဖေးကနေတခုခုပြုတ်ကြတဲ့တန်ကိုကြားလိုက်ရတယ်အဲ့ဒီကတုတ်ပေါ်ကအလန့်တကြားနေအမလေးဗျခုချက်ကြီးကြားလာနေပြီတင်နေအေးတွေ့ကြသေးတာပေါ့ညာကွာတွားကြည့်ကြရအောင်ဖိုးထုတို့လည်းချက်ကြီးရဲ့နောက်ကနေဓာမီထိုးလို့ကြောက်နဲ့လိုက်သွားကြတယ်မိဖို့တဲ့ရောက်မှာတော့ရေကြီးတစ်ခုကိုတွေ့လိုက်ရတာအားလုံးကလည်းလန့်ပြီးအော်ဖို့တောင်မိတ်နေကြတယ်တုတ်ပေါ်ကတုံတုံရှိနေဟေးဟဲ့အောင်နေဟိုမြင်လားကွမမေမြင်းနေလေကွာမြင်းလို့ငါတို့လည်းပါဇက်ပိတ်နေရတာအဲ့ဒီအချိန်မှာမိဝိုင်းနဲ့ဖိုးထုကတိုက်မိပြီးလက်တရဓာမီကလွတ်ကျသွားတယ်အရှိတ်ကြီးကလည်းသူတို့နာရောက်လာတယ်လို့ဖြစ်သွားတော့ဖိုးထုတို့အားလုံးကလန့်ပြီးတော့အော်လိုက်ကြတာအောက်မလေးဘာကြီးလဲငါတို့စီကိုလာနေပြီဟာမင်းတို့ကလေကွာအော်မဲဆိုတာကြီးပဲတေချာလေးကြည့်အောင်ကြောင်မဟာကြောင်ကလက်တော့ဝင်းနဲ့ဖုံးနေလို့အရှိတ်ကြီးထင်နေရတာအဲ့တော့မှဘိုးသူကမကျေနပ်တဲ့လေတန်းနေအော်ဒါဆိုငါ့အိမ်ကဟင်းတွေကိုခိုးစနေရဒင်းပေါ့လေအေးကွာကြောင်တန်မပေးဘာမပေးနဲ့ဟုတ်ပါမင်းတို့ကတရေဆိုလို့ငါမှဂါရာတွေမမေ့အောင်မနှင်းမှတ်နေရတာကိုချက်ကြီးကလည်းမော်စီယာလုံနေပြီးတော့ဂါရာကအလွတ်မရအောင်လားဗျဟာဂါရာတွေကအများကြီးလေကွာငါလည်းဘယ်လိုလုပ်ပြီးတော့အကုန်မှတ်မိပါမလဲမိဝိုင်းကကြားပြဝင်ပြောလိုက်တယ်နေကြပါအောင်ဟာဒါဆိုဒီကြောင်ဘယ်လိုဖြည့်ရှင်းကြမလဲကြောင်ကဖိုးထုအိမ်ကဟင်းကိုခိုးစားတာဆိုတော့ဖိုးထုရမင်းမယ်မွေးစားလိုက်တော့ဒါဆိုနောက်သူလည်းခိုးမစားတော့အေးဟုတ်တယ်မင်းလည်းအဖွဲရတာပေါ့ကွာဟာမဖြစ်ပါဘူးငါမေကအကောင်မလောင်နေဆိုကြိုက်တာမဟုတ်ဘူးငါထပ်ပြီးတော့အဆူခံရလိမ့်မယ်ကွာဒါဆိုမင်းမမွေးစားရင်ဒီဆောင်ကလင်းလွင့်ကြောင်နေဖြစ်နေရှာမှာကြောင်လေးကြည့်ပါဦးတနာပါတယ်ငါကမွေးစားခြင်းမေအမြင်နဲ့ပြင်းနေသွားနေတတ်တော့တေချောင်မမွေးနိုင်မှာစိုးလို့ကွာကဲပါဗျာထားလိုက်တော့ကြောင်လေးပုံစံလေးကြစ်စရာလေးဆိုတော့ကျုပ်ပဲမွေးလိုက်ပါတော့မယ်ဗျာအမေဆိုရင်လည်းအဆူသာခံလိုက်တော့မယ်ဒီလိုနဲ့ဖိုးတူလေးကြောင်လေးကိုမွေးစားဖို့အတွက်စီစဉ်လိုက်တော့တယ်အဲ့နောက်ပိုင်းဖိုးတူတယောက်အပြင်ထွက်တာမတွေ့ရတဲ့အတွက်မိဝိုင်းတုပ်ပုံငပိန်နဲ့ချက်ကြီးတို့တိုက်မိပြီးဖိုးတူအိမ်ကိုဘာများဖြစ်လို့လဲဆိုပြီးမေးမြန်းဖို့ရထွက်လာလိုက်ကြတာလမ်းတနေရာရောက်ဖိုးတူတယောက်အထုပ်တွေဆွဲပြီးထွက်လာတွေ့လိုက်တဲ့အတွက်အားလုံးကအံ့ဩသွားကြတယ်ဟဲ့ဖိုးတူဖယ်သွားမှလည်းထုတ်တယ်နဲ့အေးလေမင်းကလေခီးသွားမယ်ဆိုငါတို့ကိုလည်းပြောမှာပေါ့ကွာငါတို့လည်းလိုက်မှာပေါ့ဟာဘယ်ရတာခီးသွားဖို့ရမှာလဲဟာငါအိမ်မောကနေနှိမ့်ချခံလိုက်ရလို့ဟာအားလုံးကအံ့အားသင့်သွားကြပြီမိမိုင်းကလည်းအံ့ဩစွာနဲ့မင်းလိုက်တယ်ဘာအိမ်မောကနှိမ့်ချခံလိုက်ရတယ်ဟုတ်လားနှိမ့်ချခံရလောက်အောင်ထိမင်းကဘာမှကိုကျွလို့မလို့လေကွာဖိုးတူမင်းပြောင်းနေရလေကြာပြီနော်မဟုတ်တာတွေလုပ်နေရလားမဟုတ်ပါဘူးကွာငါပြောင်းနေတာအိမ်အကြောင်လေးကိုအဖော်ပြုတ်ကစားနေလို့ပါနှိမ့်ချခံလိုက်ရရလေငါကြောင်မင်းကြောင်လေးကိုမွေးစားထားတဲ့အကြောင်းနဲ့ပဲနှိမ့်ချခံလိုက်ရလားအေးကွာမင်းမရလေပြိဿန်လေးတွေမချစ်တဲ့ဘူးဆိုခတ်တယ်ကွာမဟုတ်ပါဘူးဗျာကျုံနှိမ့်ချခံလိုက်ရတာကျုပ်ကသူ့သားကိုဆူလိုက်လို့တဲ့အမေကိုယ်တိုင်အိမ်မောကနှိမ့်ချလိုက်တာဟာဘယ်ရသူ့သားလဲမင်းမရဲ့သားမင်းမမဟုတ်ဘူးလားကွာအခုမဟုတ်တော့ဘူးဗျာအိမ်ကကြောင်လေးကလေသူ့သားဖြစ်သွားပြီနမေတော်ပေးထားသေးတယ်ဖိုးရွှေဝါတဲ့သူ့သားကငါကြောင်လေးကိုကြိုက်နေလို့စိတ်လိုပြီးဆူလိုက်မိတာကွာအဲ့တော့အမေသားစိတ်ကောက်သွားရောအာနေမီကသူ့သားကိုဆူတဲ့ငါ့ကိုအိမ်မောကချက်ချင်းကိုကန်ချလိုက်တော့တာဟေးဟာဖိုးထုစကားကြောင့်အကောင်လုံးကမယုံကြည်နိုင်စွာနဲ့တန်းတော်ဖြစ်သွားကြရှာတယ်